ကဲယနေ့သာသနာ2556ကောဇာ1384ဝါကောင်လဆန်း5ရက်2012ခု7လပိုင်း22ရက်ကျေးဇူးတော်ရှင်အက္ခမပန္ဒိတာမိုးကုတ်ဆရာတော်ဘုရားကြီးရဲ့တရားဌာနအမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ် LA ကောင်တီစန်ဂေးဗရီယယ်စီတီဒေါက်တာမမောင်တော်မေယူသမီးမချူသေးမောင်မိသားစုတို့ဤဓမ္မစကုဓမ္မယုံ၌ကျင့်ပါအပ်သောဒုတိယမြောက်နေ့နတ်ပိုင်းအလုတ်ပေးသင်္นานတရားနာကြွရောက်လာကြသောယောဂီသူတော်စင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နာနိုင်ကြပါစေ။နားရတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကြင်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်မိဘဆရာသမားတို့အားပူဇော်ကျေးဇူးဆက်သောအဖြစ်၎င်းဦးဇင်းဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆက်သောအနေနဲ့ဟောကြားသွားမှာဖြစ်ပါတယ်။ကဲအားလုံးမနေ့ကဦးဇင်းတို့မနေ့ပိုင်းနော်မနေ့ပိုင်းဗာပြောခဲ့တယ်။ဟုတ်ပြီအဲ့ဒါလို့ဆိုရင်တော့ဟိုကျေးဇူးတင်ပါတယ်လို့ပြောရမှာပေါ့။သာဓုခေါ်ပါတယ်နော်။တရားကိုဘယ်လိုအားထုတ်မလဲနော်တရားကိုဘယ်လိုအားထုတ်မလဲဆိုတော့တရားသိအောင်အားထုတ်မယ်လို့မနေ့ကပြောခဲ့တယ်နော်အဲ့ဒါအလွန်အရေးကြီးတဲ့အချက်တစ်ချက်ပါအဲ့တော့ဘုရားရှင်လက်ထက်ကကျွတ်တန်းဝင်သွားကြတဲ့ပုဂ္ဂိုလ်တွေဘုရားကနေအစရှိပြီတော့မနော်ဘုရားကလည်းလောကအမှန်တရားကိုသိဖို့လောကလွတ်မြောက်ကြောင်းတရားကိုသိဖို့သူရဲ့ထိနန်းစည်းစိမ်တွေအကုန်စွန့်ပြီးတော့အမှန်တရားကိုရှာဖွေခဲ့အမှန်တရားကိုရှာဖွေရင်းနဲ့အမှန်တရားကိုသူကိုယ်တိုင်တွေ့ပြီးတော့ဖျားဖြစ်သွားတယ်အဲ့ဒီအတိုင်းပဲဘုရားရဲ့လက်ရယံလက်ဝဲယံရှင်သာရိပုတ္တရာရှင်မောဂ္ဂလန်တို့အစရှိတဲ့ယသသရုသားတို့အပါဝင်ပေါ့လေအဲ့ဒီခေတ်ကလူတွေဟာဘာကြောင့်တရားတူးမြန်မြန်တရားကိုမြန်မြန်ရလဲလေမေးရင်သူတို့ကိုယ်တိုင်ကိုယ်ကဒီအမှန်တရားကိုရှာပြီးတော့အမှန်တရားကိုတွေ့ကျင်တာသိကျင်တာဟုတ်ပြီနော်အဲ့တော့အခုဦးဇင်းတို့ကလည်းတရားအထုတ်တဲ့ပုဂ္ဂိုလ်တွေမှာအဓိကအားဖြင့်ဗုဒ္ဓဘာသာကိုယုံကြည်သက်ဝင်သူအားလုံးသည်အမှန်တရားကိုတွေ့ဖို့အမှန်တရားကိုမြင်ဖို့အမှန်တရားကိုသိဖို့အရေးကြီးတယ်ငါတို့ဘဝအတွက်ကဒီအမှန်တရားသိခြင်းသာလျင်အနှစ်သာရပဲလို့အဲ့လိုသိထားမှလိုခြင်းမှရခြင်းမှဒီသာသနာနဲ့တွေ့ကြုံမှာဟုတ်ပလားဦးဇင်းပြောသည်ခြံနှောင်းထောင်းတော့လောကီယာယုံကာမဂုံစီးစိမ်နေလိုခြင်းနေလို့ဒီဗုဒ္ဓဘာသာဖြစ်ရကြုံမှာမဟုတ်ဘူးအဲ့တော့ဗုဒ္ဓဘုရားရှင်ကိုတော်မြတ်ကြီးကသူကိုယ်တိုင်ဘုရားဖြစ်တာလေလောကအမှန်တရားကိုသိလို့ဘုရားဖြစ်တာဟုတ်ပြီနော်သူတပည့်သားသာဝကတွေအခုဦးဇင်းတို့သူတော်ကောင်းတို့အပါဝင်ပေါ့ဗုဒ္ဓဘာသာကိုယုံကြည်သက်ဝင်ပြီးဆိုတာနဲ့ဘုရားရဲ့တပည့်သားသာဝကဖြစ်သွားပြီဘုရားတပည့်သားသာဝကတွေအားလုံးအတွက်ဘုရားကလည်းဘာပြောခဲ့တာလဲဆိုလောကအမှန်တရားတွေပြောသွားခဲ့ဘာတွေပြောသွားလဲနော်ဒီအမှန်တရားတွေကဖះပြောလို့မှန်တာလားမှန်တာကိုဖះပြောသွားတာအဲ့ဒါအဦးဆုံးသိဖို့လိုတယ်နော်အဲ့တော့အဲ့ဒါလို့သိဖို့အတွက်ဦးဇင်းတို့ဘာတွေလိုအပ်တယ်လဲနော်ဦးဇင်းတို့မှာဘာတွေဖြစ်နေတယ်လဲဒါအရင်သုံးသပ်ရမယ်အဲ့တော့အမှန်တရားကိုမသိသူတွေမှာတဲ့လွဲမှားတဲ့မိစ္ဆာဒိဋ္ဌိအယူတွေရှိနေဘာတွေရှိနေလဲမိစ္ဆာဒိမိစ္ဆာဆိုတာလွဲမှားသောเนาะဖောက်ပြန်သောဒိဋ္ဌိဆိုတာအယူအဲ့တော့လောကမှာမိစ္ဆာဒိဋ္ဌိရဲ့
သမာဓိဋ္ဌိရယ်နှစ်မျိုးရှိတယ်တရားတိုင်းတရားတိုင်းမှာမနေ့ကပြောပြီလေနော်ဒွန်တွဲနေတယ်ဒွန်တွဲနေတယ်ဆိုတာစန့်ကျင်ဘက်တရားတွေဒွန်တွဲနေတယ်ဟုတ်ပြီနော်သိချမှတ်တာဘယ်လိုအေးဒီတရားတွေကိုသူတော်ကောင်းတို့ကနှလုံးသွင်းမှန်မှန်နဲ့သိနေမှဟိုလောကမှာသူတကားတွေပြင်းစွာခံစားနေရတဲ့လောကဒဏ်တွေကြိုက်တဲ့လောကဒဏ်ရိုက်လာအခုဒီအချက်အခုဦးစင်းပြောသလောက်အချက်ကလေးကိုပဲထဲထဲဝင်ဝင်တကယ်သိရင်ခံနိုင်ရင်ရှိတယ်။ဘာလို့ဆိုလောကမှာစန့်ကျင်ဘက်တရားတွေအမြဲတမ်းတွန်တွဲနေတယ်။အကောင်းရှိရင်အဆိုးရှိတယ်။ဒါပေမဲ့အစဉ်ပြေတာရှိရင်မပြေတာရှိမယ်။မိတ်ဆွေရှိရင်ရန်သူရှိမယ်။ဒီလိုလေးသိထားလိုက်တဲ့အခါကျရင်လောကဒဏ်တွေရိုက်ခတ်လာတဲ့အခါခံနိုင်ရင်ရှိသွားတယ်။ဒါသဘာဝပဲဆိုတာသိနေတာဟုတ်နော်။ကောင်းပြီ။အခုတော့မိစ္ဆာဒိဋ္ဌိရှိရင်သမာဓိဒိဋ္ဌိရှိတယ်။နော်။အယူမှားနဲ့အယူမှန်ဒါသဘောပြောတာ။ဒါပေမဲ့အဲ့ဒီအယူမှန်ဖြစ်ဖို့ကြတော့နော်ဒီဘက်ကအယူမှားတော့ကကြတော့သူတစ်ပါးပြောတာဆိုတာနောက်တစ်ခါကိုပတ်ဝန်းကျင်တင်္ဂနာနီတင်္ဂမုတ်ဆိုနာနီမုတ်ဆိုကာလန္တီတံအက္ကန္တနာပေါ်မှာလိုက်ပြီးတော့နော်ဒေတာအပေါ်လိုက်ပြီးတော့လည်းအယူဆတွေပြောင်းလဲသွားတယ်။နော်ဟုတ်ယောမရောက်တော့ယောမလိုကျင့်ရတယ်ဆိုတာလို့ပေါ့နော်ဒေသလိုက်ပြီးတော့အယူဆတွေပြောင်းလဲသွားတယ်ကာလလိုက်ပြီးအယူဆပြောင်းသွားတယ်နော်ကာလကမိမိပတ်ဝန်းကျင်မှာသူတော်ကောင်းတရားလွှမ်းမိုးနေတဲ့ကာလဆိုရင်အလိုလိုသူတော်ကောင်းလေးဖြစ်ဟမ်အမသူတော်တရားလွှမ်းမိုးနေတဲ့ကာလနော်မသူတော်တရားကြီးစိုးနေတဲ့ကာလမဟုတ်တာလုံးမမှန်တာလုံးမเนาะစီးပွားဖြစ်တယ်စားရတော့အာအဆင်ပြေတယ်ဆိုရင်အဲ့ဒီပတ်ဝန်းကျင်အဲ့ဒီကာလအဲ့ဒီကာလကလေးမှာမတူတော်တရားလွှမ်းမိုးနေတော့ကိုကိုယ်တိုင်လည်းမတူတော်တရားတွေစီးမျောပြီးသွားကာလံဒေတံเนาะအက္ကန္တနံเนาะကိုပတ်ဝန်းကျင်ကိုယ့်ရဲ့အတိုင်းဝိုင်းကိုယ့်ရဲ့ဥစ္စာဒနဟောဥစ္စာဒနတချို့ကဥစ္စာဒနမွဲလို့အယူပြောင်းသွားတာတွေလည်းရှိတယ်ဟင်ဥစ္စာဒနာကြီးပွားချမ်းသာခြင်းလို့အလွယ်တကူရမှာမို့လို့အယူပြောင်းသွားတာတွေလည်းရှိတယ်အဲ့တော့အဲ့ဒါကအယူဝါဒအခုဖျားပေးခဲ့တဲ့ဦးဇင်းတို့တော်ကောင်းတို့ပေးခဲ့တဲ့တမာဒိဋ္ဌိကြတော့သူကအယူဝါဒလို့ပြောယုံတက်တက်နဲ့မလုံလောက်ဘူးတမာဒိဋ္ဌိဆိုတာဘာလဲဆိုတော့အမြင်မှန်အယူဝါဒဆိုတာသူတစ်ပါးနဲ့ပတ်သက်နေတယ်စာအုပ်တွေကြောင့်ယူတယ်အယူဝါဒဖြစ်တယ်ပတ်ဝန်းကျင်အတိုင်းဝိုင်းကြောင့်အယူဝါဒဖြစ်တယ်เนาะသူတစ်ပါးအပြောဆိုကောင်းလို့အယူဝါဒဖြစ်တယ်ကို့အကြံစီကြောင့်အယူဝါဒဖြစ်တယ်ဒါတွေကလက်တွေ့မဆန်ဘူးဒီခရီးလေးဖခင်ပြောခဲ့တဲ့ဖခင်ရဲ့အဆုံးအမတွေတမာဒိဋ္ဌိကြတော့တမာဒိဋ္ဌိကောင်းစွာမြင်ခြင်းသူကယူဆတာမဟုတ်ဘူးကြံဆတာမဟုတ်ဘူးအမြင်မှန်တယ်ပါတယ်ကိုယ်တိုင်မျက်စိနှလုံးနဲ့ဒိဋ္ဌတွေ့တယ်လို့မြင်ရမှာဟုတ်ပြီနော်အခုဉာဏ်မျက်လုံးဆိုတာအဲ့ဒါဉာဏ်မျက်လုံးကြတော့ तू ကအဲ့ဒီဉာဏ်မျက်လုံးကို definition မဖွင့်တတ်ကြတဲ့အခါကျတော့ဒီလိုမျက်လုံးမျိုးနောက်တစ်မျိုးလို့တချို့ကယူဆနေတာရှိတယ်နော်မျက်လုံးနဲ့မြင်တယ်လို့နောက်ထပ်မျက်လုံးတစ်လုံးတားကံပေးတဲ့မျက်လုံးဟိုဟာညံပေးတဲ့မျက်လုံးဆိုတော့ဒီလိုမျက်လုံးမျိုးထင်တာမဟုတ်ဘူးဒီမျက်လုံးနဲ့မြင်တကဲ့သို့ထင်ရှားစွာသိတာညံဆိုတာပိုင်းခြားသိတာညံဆိုတာပိုင်းခြားသိတာအကောင်းဆိုအကြောင်းအကျိုးအမှန်ပြန်ပြောအကောင်းဆိုအကြောင်းအကျိုးအမှန်ပိုင်းခြားသိတာဘယ်လိုသိလို့မျက်ဝါထင်တယ်မြင်တကဲ့သို့ဒီလောက်ထိအားလုံးနားလည်လားကောင်းပြီအဲ့ဒီတော့မှတမာဒိဋ္ဌိအမြင်မှန်ရဖို့အရေးမှာဦးဇင်းတို့ဒီမှာပညာမနေ့ကဦးဇင်းပြောမယ်လို့ပြောခဲ့တာရှိတယ်ဒါရက်တူဖြစ်နေတော့ဦးဇင်းကတော်တော်ကြီးကိုအချင်းချုံပြောရမယ်နော်အဲ့တော့တုတ္တမယပညာဒီဉာဏ်ကိုအထောက်ပံ့ပေးမှာအကောင်းဆိုအကြောင်းအကျိုးအမှားမှန်ပိုင်းခြားနိုင်ဖို့ဆိုတာပညာရှိမှပိုင်းခြားနိုင်တယ်ပညာမရှိရင်ဒါဟုတ်လားမဟုတ်ဘူးလားပညာတတ်တဲ့လူနဲ့မတတ်တဲ့လူသိမြင်ပုံချင်းတူမလားအေးဆုံးဖြတ်ပုံချင်းကော
โอเคအဲ့တော့အခုတုဒ္ဓမယပညာနော်တုဒ္ဓမယပညာဆိုတာသူတို့ဘာတင်ကြားပေးလို့တက်လာတဲ့ပညာကိုကိုယ်တိုင်စာအုပ်တွေဖတ်စာအုပ်ဖတ်တယ်ဆိုတာလည်းသူများရေးထားတာဖတ်တာ။ကိုရေးတာကိုဖတ်တာမှာမဟုတ်ဘဲနဲ့နော်ဒါမှမဟုတ်လို့သူတမယပညာလောက်တင်လမ်းဆုံးနေတဲ့လူတွေကြတော့ဘာလုပ်လဲဆိုတော့ဘယ်စာအုပ်ကဘလို့ဆိုလဲနော်ဘယ်ပုဂ္ဂိုလ်ကဘလို့ဆိုသွားတယ်နဲ့တောင်းတင်နေတာသူကိုယ်တိုင်ဘာမှမသိဘူးသို့တော့အဲ့ဒီသူတမပြောတဲ့အသည့်တွေမပါဘဲနဲ့ကောကိုကိုယ်တိုင်ကြံစယုံနဲ့လမ်းမှန်ကိုရောက်နိုင်မလားအဲ့ဒါလေးမှတ်ထားဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဘာပြောလဲဆိုတော့ယထာဘူတံညာနာယပရိယေတိတတ်ဘောဒါပါဠိလိုပေါ့လေနော်တို့ကမြန်မာလိုရှင်းအောင်ပြောရမယ်ယထာဘူတံဟုတ်တိုင်းမှန်စွာညာနာယသိတော့ဟုတ်ပြီနော်ဟုတ်တိုင်းမှန်စွာသူကိုယ်တိုင်သိ၍ခင်ဗျားတို့ကျုပ်တို့ကိုသိအောင်ပြောနိုင်တဲ့ဆရာသမားကောင်းကိုပရိယေတိတတ်ပါရှာပါတဲ့ဆရာကောင်းသမားကောင်းရှာရမယ်ဘာရှာရမလဲဒါအရေးကြီးဆုံးပဲလောကမှာဆရာမပါပဲပြီးတာဖះနဲ့ပစ္စေကဗုဒ္ဓဒီနှမျိုးပဲရှိတယ်အခုခင်ဗျားတို့ကဖះအလောင်းနေလားမဟုတ်ဘူးဟုတ်ပြီနော်အခုဖះရောဖြစ်နိုင်သလားဘာလို့မဖြစ်နိုင်လဲဆိုတော့ဖះတာသနာမကွယ်သေးလို့လောကမှာဖះနှစ်ဆူတစ်ပြိုင်တည်းပွင့်ရိုးထုံစံရှင်အတချို့ကအဲ့ဒါကြီးကြီးကျယ်ကျယ်လို့ဘယ်သူနာမှသိတာမဟုတ်ကိုယ့်အကိုသိလာတာဟာဒါဆိုမင်းကဖះဖြစ်နေတယ်လားရှိတယ်နော်ဒီလိုပုံကိုယ်တွေဟုတ်လားဖះဟောဓမ္မခန္ဓာတွေတင်ပြီးတော့မှအိုးဒါတွေလွယ်လွယ်လေးပါငါသိပြီးသားတွေလုတ်ပလိုက်တယ်ယဟန်တော်တပါးဆိုတာတို့သာသနာသမိုင်းမှာရှိတယ်အဲ့ဒါလိုလုတ်လို့ခန္ဓာကိုပြက်ပြီးသေသွားတာတပါးရှိတယ်နော်အမတန်စာတော်တယ်ဒါပေမဲ့အဲ့ဒီမှာမာနဝင်သွားပြီးတော့ဘာသူပြောလို့မှသိတာမဟုတ်ဘူးငါသိတာဆရာမရှိတယ်လို့ဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့အခုခေတ်မှာဆရာကင်းပြီးတော့သိနိုင်တဲ့သူဆိုတာမရှိဘူးလို့အဲ့ဒါလေးတခုတော့တင်နေချာမှတ်တာအဲ့တော့တုတမယပညာရဖို့ဆိုတာအကြာမြင်ရဖို့ဆိုတာเนาะကြားအောင်လဲကြိုးစားရမယ်မြင်အောင်လဲကြိုးစားရမယ်ဆိုတော့စာပေကျမ်းကလည်းလေ့လာဖတ်ရှုမှတ်သားရမယ်မြင်အောင်ကြားအောင်ဆိုတာကဟောတတ်ပြောတတ်တဲ့ပုဂ္ဂိုလ်သင်တတ်တဲ့ကြားတတ်တဲ့ပုဂ္ဂိုလ်ရှာရမယ်ဟုတ်ပြီเนาะအဲ့တော့သူများပြောလို့သိတယ်စာဖတ်လို့သိတယ်ဆိုတာအဲ့ဒါကိုယ်ပိုင်အသိလားဘဟုတုတအသိလားအဲ့ဒါတုတမယပညာအဲ့ဒါလေပညာတက်တော့တက်ပါတယ်တဲ့ဘာလို့ဆိုသူများတင်လို့တက်တာတဲ့ဟုတ်ပြီနော်စာအုပ်တွေဖတ်လို့တက်တာတဲ့ဟုတ်ဘူးလားဟဲ့ကိုယ်တိုင်မတီထွင်နိုင်မကြံစားနိုင်သေးရင်ကိုယ်တိုင်လမ်းစလမ်းကြောင်းတစ်ခုကိုမလုပ်နိုင်သေးရင်ပရိုဖက်ဆာဆိုတာမဖြစ်ဘူးနော်သဘောပါသလားသူများတင်လို့တက်တာပဲရှိသေးတယ်အဲ့ဒါတုတမယပညာနောက်တစ်ခုကဘာလဲဆိုစိန်တာမယပညာပြောစိတ်ဓာတ်မရကြတော့နည်းနည်းအစစ်မြင်သွားပြီဖတ်ထားတာမှတ်ထားတာကြားဘူးထားတာကိုကိုယ်တိုင်နှလုံးသွင်းပြီးတော့ပြုနော်တက်တည်ရှားပြီရုပ်ဟာဖောက်ပြန်တယ်လို့ပြောတယ်ခုဦးဇင်းတို့သင်ထားတယ်မလားရုပ်ဟာဖောက်ပြန်တယ်လို့ပြောတယ်ဖောက်ပြန်တယ်ဆိုတာဘာလဲဘယ်လိုမျိုးကိုဖောက်ပြန်တယ်ခေါ်တာလဲနော်ဖောက်ပြန်တာလဲအကောင်ထဲလားသဘောလားအမေဖြေတတ်တယ်ခင်ဗျာတော့ဆိုအဲ့ဒါလည်း formula ရှိတယ်။ဦးဇင်းကသဘောလားအကောင်ထည်လားလို့မေးရင်အကောင်ထည်ပါလို့ဖြေမှာ။ဘာလို့ဆိုနောက်ကဟာသာဖြေတဲ့သူက formula ရှိတယ်။မလီဘယ်နော်ဦးဇင်းကယောဂီတွေတရားပြလာတာအန်ကိုတိုးနေ။နော်။အဲ့လိုအကြောင်းကောင်းကောင်းသိတယ်။ဒါကြောင့်မေးခွန်းတဲ့ဖြေအောင်လဲမေးတတ်တယ်လို့လွဲသွားအောင်လဲမေးတတ်တယ်။နော်။အဲ့တော့အကောင်ထည်လားသဘောလားလို့မေးတော့သဘောပါတဲ့။ဒါပြန်သဘောဆိုတာဘာလဲမြင်မှုလားခင်ဗျားတို့မြင်မှုအောင်စူးစမ်းရတော့မစိန်တာမရမမြင်ဘူးဘူးလို့ပြုံပြုံလေးပြောမနေနဲ့ဟမ်သဘောပါလဲနော်ဟိုပြုံပြုံလေးပြောတာတော့ကောင်းပါတယ်ပြုံးနေတာမင်္ဂလာရှိတာပေါ့သို့တော်လည်းပဲနော်ဒါပြုံးချိန်မဟုတ်ဘူးတဲ့သဘောကိုမမြင်ဘူးသေးဘူးဆိုရင်တို့ကတရားကိုမသိသေးဘူးတရားမသိသေးရင်ဘယ်သူမှအယူမခိုင်မြဲဘူးနော်အဲ့တော့အခုရုပ်ဖောက်ပြန်တယ်ဆိုတာသူတမားပြောလို့သိတာကတုတမယပညာ
ကိုယ်တိုင်စိတ်တာမရနဲ့ကြံစီအားထုတ်ပြီးတော့သိလာတယ်နော်ခန္ဓာကိုယ်ကြီးပူလာတယ်ဩပူလာတယ်အေးလာတယ်အဲ့ဒီမှာပူတဲ့သဘောတော်တော်နဲ့သဘောမပေါက်ဘူးနော်ပူတော်ဘင်းတို့ဘာနဲ့သက်သေပြမလဲဆိုဦးဇေယျငငယ်တို့ကစဉ်းစားတယ်ဆရာဘုန်းတွေလို့တာမိုမီတာနဲ့သက်သေပြမှာပေါ့ချိုင်းချညက်လိုက်အာကောင်နဲ့ငုံထားလိုက်တెంပရေချာတွေတက်လာမှာပေါ့အဲ့ဒါပူတာမဟုတ်ဘူးလားဆိုတော့အေးအဲ့ဒါသူ့တెంပရေချာကဗရန်းကအပူနဲ့တွေ့လို့ကြွလာတာဒါပေမဲ့ပူလို့ကြွလာတာတော့ဟုတ်ပြီအဲ့ဒီဗရန်းဟာအပူလားလို့မေးတော့မဟုတ်ဘူးဟုတ်ပလားခန္ဓာကိုယ်ကြီးကိုင်ကြီးနော်ဒီကိုယ်ကြီးတွေ့လိုက်တာနဲ့အပူတွေ့လာလားမဟုတ်ဘူးဒါပြေပူနေတာရောမသိဘူးလားဆိုတော့သိနေတယ်သဘောဆိုတာအဲ့ဒါပဲလက်စုပ်လက်ကင်ပြလို့မရဘူးမပူဘူးလားဆိုတော့ပူတယ်ပူတာပြစမ်းမှာဆိုတော့ပြရစရာမရှိဘူးဒါသဘောလောက်အကြမ်းမြင်ပြောတာတယ်လီဖုန်းတွေရှိရင်ပိတ်ထားနော်ဆဲဖုန်းတွေရှိသေးလားပိတ်ထားပိတ်ထားဒီချိန်နဲ့ဒီချိန်တွဲမှာမစွန့်လွတ်နိုင်ဘူးဆိုရင်လေဟိုခက်ကြမ်းကြမ်းပြောရင်မကောင်းဘူးတော့နော်အာယုံလွတ်နေတယ်နော်ပြီးတော့ဒီတရားကအခုဦးဇင်းတို့သူတော်ကောင်းတို့နာကြတဲ့တရားအာယုံဆိုင်ပြီးတော့တစ်ခုနဲ့တစ်ခုအချိတ်ဆက်သွားမှညံကတဖြည်းဖြည်းတက်လာတာနော်စိတ်စုစည်းမှုမရှိရင်ညံမတက်ဘူးဒါဦးဇင်းဗမာပြည်မှာတရားဟောတဲ့အခါတရားစင်မီးနဲ့မဟုတ်ဘူးကိုမီးစက်နဲ့ကိုခေါ်တယ်ဘာလို့လဲလို့မေးတော့အဲမီးပြက်မှာဆိုလို့ကိုမီးစက်ကိုကိုကားနဲ့တဲသွားတယ်နော်အဲ့တရားစင်မီးနဲ့หลุดแต่เตียบ้วซอนอกมิ้นโนงาลาบ่ฮู้โลบอกเป็ดตาเว้ยตัวมามานาเรกูบ่ฮู้ธรรมะเยตบออะยะดีมาติดอมิ้นดอมเลยซออนอกชิกะล้องกะมาอนอกชิกะอะหมายสิเออธรรมะเบ็ดดอตาเนอะธรรมะเบ็ดดอตาเบเร็งกะหมายมาทีนะดาละเค้าเหมียวโลตีบีตาซอหลุเด้มาแลอะธรรมะเบ็ดดอตาหมายดะโลเนาะนัตติเด้มาแลอะธรรมะเบ็ดดอตาหมายละเอรามัททาแม่มันน่ะบ่เนาะมันน่ะสรว่าโกมาจุ๊ดไถ่แต่ปุ๊กกูป่าเด้เนาะไอ้จุ๊ดไถ่แต่ปุ๊กกูจุ๊ดไม่ตั้วอ๋ออนาชะปิゅล่ะพวกนูมันตะลีมามิกราวงยิกตาถูรองพี่รอเตียฮ้อรอตะแกอลุบปี้ตะแกเฉิงยောက်ลายโหมี้อ่ะแลมะมันเนาะเลยโหดัดต่ายมาตั้วพี่รอมาไลน์2ไลน์กูโหเฉิงกูบาเนท่าท่าเออไอ้เนี่ยโหลาลาผุชะเลยหลูเตียวกะだใบไอ้หลูอ่ะใส่มะมันแกจีอ่ะသူပဲအချိန်ဖြုတ်လို့ဆိုအဲ့တရားဟောလို့ညံရင့်လာတဲ့အချိန်မျိုးဖြုတ်ပြီအဲ့တော့ဘာလို့လဲဆိုသူမမီတဲ့နေရာကိုခလုတ်ရွှေ့နေအောင်ကြိုးစားဟုတ်ပြီနော်ကက်ထားအဲ့တော့ကောင်းပြီနော်နောက်ထပ်ရှိသေးလားဘုံမရှိတော့ပိတ်လိုက်တော့နော်ပိတ်ထားလိုက်ပါမြစ်တရက်ခံပါလေဒီတနာရီအတွင်းမှာအဲ့ဒီတယ်လီဖုန်းလာတာတဲ့အကျိုးရှိအောင်ဟောပေးပါအဲ့တော့သုတမယပညာစိန်တမယပညာစိတ်ဓာမယပညာနဲ့ကိုယ်တိုင်ကြံစီပြီးတော့ရုပ်ဖောက်ပြန်တယ်ဆိုတာဘာလဲ။နော်မနေ့ကပြောပြီနော်။မနေ့က reason တွေကိုပြောပြတယ်။ရုပ်ကိုဖွဲ့စည်းထားတာဓာတ်၄ပါး။ဓာတ်၄ပါးကလည်းသဘောတူလားဆန့်ကျင်ဘက်တည်းလား။အေးဓာတ်လို့သူဓာတ်လို့ပြောတာကိုကအပူလို့ပြောတာကအအေးရှိနေလို့။အေးတဲ့သဘောမရှိရင်ပူပါတယ်လို့ပြောလို့မရဘူး။အရာရာတိုင်းမှာဆန့်ကျင်ဘက်နဲ့တွဲနေတာ။နော်ဥစဉ်ဒီလက်လေးနှချောင်းထောင်ထောင်ပြီးတော့ဥပမာပြလေးရှိတယ်။နော်ဒီလက်နှချောင်းလက်ညိုးနဲ့လက်ခလဲဘသူကတူပြီးဘသူကရှေးလက်ညိုးကတူပြီးလက်ခလဲကရှေးနေတာဥစဉ်လက်မှာနော်ဒါလူတိုင်းမှာတော့မမှန်ဘူးသို့တော့လက်ညိုးဘာလို့တူလက်ခလဲရှေးလို့သူ့တူတယ်လို့ပြောလို့ရတာနော်လက်ခလဲကဘာလို့ရှေးလို့လက်ညိုးတူနေလို့တခုတည်းဆိုရင်တူတယ်ရှေးတယ်ပြောလို့နှိုင်းရှင်စရာမရှိရင်ဒီဓာတ်ကပြောစရာကိုမရှိဘူးဒါကြောင့်ဘယ်တရားဖြစ်ဖြစ်ဆန့်ကျင်ဘက်နဲ့တွဲနေတာအဲ့ဒါလေးကိုခင်ဗျားတို့နာကြီးကြီးနဲ့ထောင်ကြသမ်းပါဗါတယ်ဗါတယ်နာကြီးကြီးဆိုအမေရိကန်မှာ plastic surgery လုပ်ပြီးတော့နောက်ကဘန်းကြီးသွားတက်အဲ့ဒါလို့လားမဟုတ်ဘူးညံနာဘာနာညံနာနာကြီးအောင်ဘယ်လိုလုပ်ရမလဲတိယုံကြည်တဲ့သရာတရားနော်နှစ်ဆင်ကျင်တတ်တဲ့ပညာဟုတ်ပြီနော်3အောင့်မိတ်တတ်တဲ့တတိ4ဝရိယနော်ပြောသမျှကြားအောင်ပြောသမျှမှတ်မိအောင်ဝရိယစိုက်ထားတယ်နားလည်အောင်ဝရိယစိုက်ထားတယ်တရားပညာတတိဝရိယနောက်တမာတိ
คุณน่ะตมารีสุราอายุงเล็กตะคู่เป็ดตัวไล่ตาเนี่ยเนาะคุณน่ะตีนี่แหละอติเนี่ยอกုံล้วนกูแล้วเตียอ้าทุบได้คามาตะชั่วตมตนะอุริยาบยาเบงกาอารินวะนิพพินะดินี่တော့นิพพินะญาณที่ยောက်ไปเออขณะยัดทําแน่เปลี่ยนจะมาเปลี่ยนซะมั้ยกูไอ้ไหลอูไอ้มะเนไอ้ยัดทาเปลี่ยนซะนิพพินะก็เปลี่ยนซะรู้ยะมั้ยไม่อยากตัมมตนะเปลี่ยนก่ออฉีกันก็เปลี่ยนซะอะไรจังแซ่ดไตลงมาปี้ดิแซ่ดไตไม่รู้หิงไม่ปี้อูရှင်းนะเนาะเอออะคูเตียฮ้อနေเลยสว่าเลยอุเซนุตัวรอก้องโนมาอนามตกะตันตนามาอะคูပြောနေเลยเตียမျိုးတွေอ่ะไม่จ้าเก๋บูยกผอกเปลี่ยนเนี่ยไม่จ้าบูเนาะจ้าบูเก๋เลยตีอ๋อไม่หลบบูอ๋อกูไดไม่ตีหิงกูบายอเมียนผิดมะล่ะอะคูยกผอกเปลี่ยนน่ะกูไดเมียนไหนไม่เมียนไหนกูไดเมียนไหนไม่เมียนไหนตีจ้าเลยเนาะเออเมียนลงๆไปไล่ตันเนี่ยเย่ๆๆๆลุ้นๆๆโอ้ๆไม่เมียอูล่ะด่าดิบาผิดนี่ล่ะผอกเปลี่ยนนี่ล่ะผอกเปลี่ยนนี่ล่ะရှင်းนะเนาะเตียอ้าทุบบีโซเรปกโกเตียวกาดังนั้นหมดตะชั่วปทุยะบลูตีซ้ออ่ะบลูอาบ้อวะบลูอุเซนโนลาเมิเดวิปัตตนะเอ้ปทุยตีซ้ออาบ้อวะยอตุตะบ้ออมันก็တော့ဟုတ်တယ်သို့တော့အဲ့ဒီปทุยตีซ้อလောက်တင်မြင်နေုံနဲ့လမ်းမှန်မောမရောက်သေးဘူးปทุยဤမာခြင်းပျော့ခြင်းမာခြင်းပျော့ခြင်းဟာဘာဖြစ်နေတာလဲမိတော့ပြောင်းလဲနေတာเนาะ excited state changing system သူ system ကအများရန်ပြောင်းနေတာexcited state မှာပဲရှိတယ် stable state မှာဘယ်တော့မှမရှိဘူးเนาะအဲ့တော့လုံးဝတည်မြဲခြင်းမှာမရှိတဲ့အရာကိုမတည်မြဲပါလားလို့သိမှအမှန်ပထူရင်သိနေလို့လမ်းမှန်မရောက်သေးဘူးတည်စောတယ်သိနေလို့လမ်းမှန်မရောက်သေးဘူးတကယ်တော့ပထူရီဆိုတာလဲအခေါ်ပညာချက်တစ်ခုတည်စောဆိုတာလဲအခေါ်ပညာချက်တစ်ခုသူ့ရဲ့ဓမ္မအရင်းခံပြောပါဆိုတော့ဖောက်ပြန်ခြင်းသဘောတက်တက်ပါလေသဘောဆိုတာလက်စုပ်လက်ကင်ပြလို့မရဘူးမှတ်ထားနော်အဲ့တော့အခုကဲရုပ်ကဖောက်ပြန်တယ်ဝေဒနာကခံစားတယ်ဝေဒနာကအခုခင်ဗျားတို့မှာခံစားတဲ့ချမ်းသာတဲ့ခံစားတတ်တဲ့သဘောလေးရှိမရှိစားလို့ကောင်းတယ်ဒါဒုက္ခဝေဒနာကောင်းတာလေးခံစားရတာနေလို့ကောင်းတယ်ဒီနေ့ရာသီဥတုလေးကနေလို့ကောင်းတယ်ဒုက္ခဝေဒနာဟုတ်တယ်နော်အဲ့တော့အဲ့လိုကောင်းတယ်ဒုက္ခဝေဒနာဒီအဝတ်ကလေးကဝတ်လို့ကောင်းတယ်ဗာလဲဒုက္ခဝေဒနာအဲ့တော့အဲ့ဒီကောင်းတာလေးကလည်းကောင်းတယ်လို့သာပြောနေတာတကယ်ညံမျက်လုံးပိုင်ရှင်ကကြည့်တော့အဲ့ဒီကောင်းတာသည်အကောင့်ထဲရှိသလားမြဲသလားမမြဲပါဘူးစားတဲ့ကအစားစားတဲ့ခါတိုင်းစဉ်းစားကြည့်တယ်အစားတလုတ်တစွန်းတစွန်းစားလိုက်တိုင်းစားလိုက်တိုင်းရှားပေါ်မှာကောင်းတယ်လို့ပြောတာဟာဒီနေ့ဒီဟာလေးကစားလို့ကောင်းတယ်အဒီနေ့ဆိုလို့ရှိရင်တူဖူပေါ့နော်အဲ့တော့တူဖူကတော့မစားရတာကြားတယ်အဲ့တော့မနေ့ကငါရှမ်းပြည်အကြောင်းပြောလိုက်တယ်ဒီနေ့တူဖူစားရတယ်မစိုးဘူးသူတို့ကပ်ပြရတယ်စီစဉ်ပုံကနော်အဲ့တော့ဟာရှမ်းဘာတွေ့တယ်ဒဇွန်ကောင်းလိုက်တာဆိုတော့ဒဇွန်စားကောင်းလိုက်တာလို့ပြောတဲ့အချိန်မှာအဲ့ဒီကောင်းတဲ့အရာသာရှိအောင်လားမရှိလို့နောက်ဒဇင်းထပ်ခွာတယ်နောက်ဒဇွန်ထပ်ခွာထပ်တဲ့ဟာအဲ့ဒီအရသာနဲ့ရှာနဲ့တွေ့လို့ကောင်းနေတဲ့အချိန်မှာကောင်းလိုက်တာလို့ပြောနိုင်သလားမပြောနိုင်သေးဘူးအဲ့တော့အရှင်ပြန်စားကောင်းလားဟာကောင်းတယ်ကောင်းတယ်ပြောတော့ကောင်းတာကမရှိတော့တသက်မဲ့ညာတယ်စဉ်းစားနော်ဝေဒနာတိုင်းဟာဒီတိုင်းပဲဒါအခုအလွယ်တကူမြင်သာတဲ့ဥပမာကိုထပြရတာဟုတ်နော်မုံချင်းချင်းလေးကောင်းလိုက်တာဟာတို့ကရှမ်းပြည်သားဟုတ်နော်တောင်ပေါ်သားကတောင်ပေါ်အစားစာတွေ့အကုန်ကောင်းနော်အဲ့တော့မြေပြန်သားကလည်းမြေပြန်အစားစာတွေ့မှကောင်းတာပေါ့ကိုကြိုက်တဲ့ကိုအဲ့ကောင်းတာတွေကဘယ်လောက်ကောင်းကောင်းခုနစားတော့တော်တော်ကောင်းတယ်ခုပဲမလို့ဟမ်မရှိတော့ခုခင်ဗျားတို့စားတယ်မလားကောင်းလားကောင်းတယ်ကောင်းတယ်ပြောမှာပေါ့နှုတ်မနောက်နေပဲကြွေးပါမယ်နော်ကောင်းတယ်နော်ဘယ်မလို့ပြတိမ့်ထားလို့ရောအဲ့ဒါဝေဒနာဆင်းရဲတဲ့ဝေဒနာလည်းဒီတိုင်းပဲဆင်းရဲနေတော့တော့သေတော့မလောက်ကို့မှာဒီဝေဒနာနဲ့ကိုပဲမခွဲနိုင်မခွာရဖြစ်နေသလောက်ရှိနေတာဒါပေမဲ့တကယ်ကြည့်လိုက်တော့ဒီခံစားတဲ့ဝေဒနာမှန်သမျှသည်ဆင်းရဲတဲ့ဝေဒနာလည်းဖြစ်ပြီးရင်ပြတ်သွားတာအကောင့်ထဲမရှိဘူး
ဟုတ်ပလားချမ်းသာတဲ့ဝေဒနာရောအကောင်တည်းရှိလားထိုနည်းတူစွာပဲအဲ့တော့ရှိတာခန္ဓာ၅ပါးဥစဉ်အတူချိုးရလို့နော်တကယ်အဲ့လောက်ကြီးမပြောချင်ဘူးဒီနေ့ဝေဒနာပြောရင်ဝေဒနာတစ်ခုလည်းပြောချင်တယ်ရုပ်ပြောရင်ရုပ်တစ်ခုလည်းပြောချင်တယ်နော်တစ်ခုတည်းကိုနားလည်အောင်ပြောမှခင်ဗျားတို့ထိုးထွင်းပြီးသိမှာတခုတော့အချိန်ကိုငဲ့ငယ်ပြီးအလုပ်လုပ်နေရတော့ဥစဉ်တော့လက်ဖြံကြတော့တမျိုးပြောအောင်မဟုတ်ဘူးသုံးရဖက်ရှိတာအချိန်ရဟုတ်ပြီနော်အဲ့တော့ခုတရားအထုတ်တဲ့နေရာအထောက်ပံ့ဖြစ်စေခြင်းအလို့ငါမနေ့ကစကားကိုဒီနေ့ပံ့ပိုးဖို့ပြောရတာအဲ့တော့ရုပ်ဖောက်ပြန်တယ်လို့ဆရာသမားကသင်ပေးတယ်ကြားဘူးတယ်သူတတ်မရပညာဝေဒနာခံစားတယ်လို့ပြောတယ်ကြားဘူးတယ်အဲ့ဒီခံစားတတ်တာသဘောလားအကောင့်ထဲလားအဲဟုတ်ပြီသဘောအားလုံးသိတယ်နော်သဘောဆိုတာဘာတုံးလို့မေးတော့အဲ့ဒီသဘောကိုရှင်းဖို့အခက်ဆုံးပဲနော် What is ဓမ္မဆိုတာလို့ပဲနော်ဓမ္မလို့ဥစဉ်တော့ဒီအတန်အတွက်ကလေးကိုအခုနိုင်ငံသားနော်ဘယ်နိုင်ငံကပဲဖြစ်ဖြစ်ပေါ့ဘယ်လူမျိုးပဲဖြစ်ဖြစ်ပေါ့လူမျိုးခြားတက်ရောက်နိုင်ငံသားတက်ရောက်ကိုတို့ကပြောလိုက်မယ်ဓမ္မဆိုတော့တို့ကမေးလိုက်မှာ What is ဓမ္မလို့ပြောရင်အဲ့ဒီဓမ္မကိုပြန်ဖြေစရာအဖြေမရှိဘူးဓမ္မ is ဓမ္မပဲဖြစ်ဘောပေါလားနောက်ထပ်ဝေါ်ဟာရတစ်ခုသွားရင်အဲ့ဒီဝေါ်ဟာရကပြဿနာထပ်တဲ့ဦးမယ်Dhamma is equal Thissa. Thissa is equal Dabha. Dabha. Dabhawa. Nicha. So, any hari akonlo nyimya jena lai cha nida. Taku jen piyan thok do. Dabha sura ba le lo mi. Dabha ba le lo biyo ama. Apshi bhi ziya? Si. Nogi ne loko ma era kwa. Nogi ma ga ami na ma re amyaji kwe ni de. Loko ma ga dabha taku re be si. ဘောပါလားလောကကလွန်မြောက်ဖို့ဆိုတော့ဒါမို့ဝိပဿနာရှုတဲ့ခါကျတော့မတတ်သေးခင်မှာကာယ ानु ပသနာဆိုတော့ရုပ်ပိုင်းဆိုင်ရာနားလည်အောင်ရှုရတယ်32ခုဓာတ်ပြောလို့ပြောဓာတ်4ပါးပြောလို့ပြောဟုတ်လားဒီရုပ်ကိုနားမလည်မချင်းပြောနေရတာဒါပေမဲ့တကယ်နားလည်သွားတဲ့ခါကျတော့ရုပ်သိတယ်ဆိုတော့ဝေဒနာလည်းသိပြီတင်ညာလည်းသိပြီသင်္ခါရလည်းသိပြီဝิญဉာဉ်လည်းသိပြီသဘောတစ်ခုကိုမြင်မှုထားရင်ခံစားတဲ့သဘောမှတ်သားတဲ့သဘောပြုပြင်တဲ့သဘောသိကြတဲ့သဘောသဘောမှန်သမျှကိုနားလည်သွားနားလေတော့ဝိပဿနာရှုတဲ့လူကခန္ဓာကပြလာတဲ့သဘောကိုကောက်ရှုယုံမယ်ဒါဟာဝေဒနာလားဒါဟာရုပ်လားဒါဟာစိတ်လားခွဲစရာမလိုတော့ရှင်းလားအဲ့ဒီအမြင်နာမတွေကလွန်မြောက်သွားအောင်သဘောတစ်ခုတည်းစီကိုဆိုက်အောင်အထုတ်အောင်အဲ့တော့အဲ့ဒီအထုတ်မှုကြတော့ကြားဘူးတာတစ်ခုဒီကြားဘူးတာနဲ့တင်ရက်နေလို့မရကိုယ်တိုင်မြင်ဘူးအောင်စူးစမ်းသူတမယပညာစိန်တမယပညာနောက်ဆုံးကပါလေဘာဝနာမယပညာပြောဒီနေ့အရေးတကြီးပြောချင်တာအဲ့ဒါတရားအထုတ်တယ်ဆိုတာတရားသိအောင်လို့မနေ့ကဦးစင်ပြောခဲ့တယ်ဟုတ်တယ်နော်အဲ့ဒီသိထားတဲ့တရားအသိသိလာတော့ဘာလုပ်ရမလဲအဲ့ဒီအသိနဲ့နေကျမတို့ကကျမတို့ကဆိုတော့ကျုပ်တို့ပါပါတယ်နော်အတူတူပဲကိုပုထုဇဉ်မှန်ရင်အတူတူပဲကျမတို့ကျုပ်တို့ကဘွယ်တူးကြီးတစ်ခုဂုံတူးကြီးတစ်ခုရလတ်ကြီးတစ်ခုနော်လက်ဝဲပိုင်ပိုင်တစ်ခုခုကိုမြင်ရမှဂျင်းတ်တဲ့လူတွေအဲ့ဒါဘာလဲဆိုတော့ရင့်ကျက်တဲ့မှန်ကန်တဲ့ဉာဏ်ပညာမရှိတော့ဘွယ်တစိမ့်ရမှနော်ပိုင်ရှင်ဖြစ်တယ်လို့ထင်တာပိုင်ဆိုင်ခြင်းညတာအဲ့တော့သောတာပန်ဖြစ်ခြင်းနဲ့သက္ကရာဂံဖြစ်ခြင်းနဲ့အနာဂံဖြစ်ခြင်းနဲ့ဆိုတော့ဂုံတူးတွေဘွယ်တူးတွေလိုခြင်းညတာဟုတ်ပြီနော်အဲ့တော့နိဗ္ဗာန်ဆိုတဲ့အမျိုးကတေချာနာထောင်းတေချာနာထောင်းအရေးကြီးတယ်ခင်ဗျားတို့ဒီမှာလည်းရေးထားတာဓမ္မစက္ခုဓမ္မယောဥစဉ်ရောက်ကလေးကမြင်မြင်ချင်းကြောက်ဘာလို့ကြောက်လို့ဆိုဓမ္မစက္ခုတရားမျက်လုံးเนาะကြည့်လိုက်တယ်ဟိုမှာလဲဆရာတော်တွေချိတ်ထားတာကိုယ့်ထက်ကြီးကျယ်မြင့်မြတ်သူတွေကြီးပဲအာဒီနေရာကတရားဟောလို့ဖြစ်ပါမလားเนาะဒီနေရာတရားလိုချင်တဲ့ပုံကိုယ်တွေစုဝေးတဲ့နေရာတရားအလင်းရောင်ပြီးတဲ့နေရာတရားမျက်လုံးတက်ပြီးတဲ့နေရာဟုတ်တယ်เนาะအဲ့ဒီအဓိပ္ပာယ်ရှိနေတော့အခုဦးစင်းကလည်း
ကိုယ်ထဲမှာညံစွမ်းရှိသလောက်သူတို့ကိုအချိန်တူတူတွေးမှာသူတို့လုပ်နေတဲ့အလုပ်တွေနဲ့သူတို့ရထားတဲ့ပညာတွေနဲ့သဟဇာတဖြစ်အောင်အသုံးချတတ်အောင်ငါဘယ်လိုပံ့ပိုးပေးရမလဲဒါလေးစဉ်းစားတာဥစဉ်ဘာတွေလုပ်နေလုပ်နေဒါမို့လို့တရားပွဲရှိရင်ဟုတ်ကပ်ပြရတယ်လည်းပါတယ်ဥစဉ်အလဲလာရင်တရားမဟုတ်ဘူးတရားဟောရင်မလဲဘူးဘာဖြစ်လို့လို့ဆိုတော့လဲနေတဲ့အချိန်မှာလဲလဲတာတက်တက်ပဲလှုပ်ချင်တယ်ပြောပြောပါပါပြောကြံပြောဆိုကြံဆိုစားကြံစားသွားကြံသွားလှုပ်ချင်လှုပ်ဘာလို့ဆိုဒါလဲနေတာခုတရားဟောတော့မယ်လို့ဂျူတီတခုဝင်လာရင်အချိန်ပြည့်ဥစဉ်စိတ်ထဲမှာဒါပဲရှိတယ်မလှုပ်ပြရမလဲဘလို့သူတို့အတွက်အကျိုးရှိအောင်လှုပ်ပြနိုင်မလဲဟုတ်ပြီနော်ခုတို့ရောအောင်လို့တရားကိုမျက်နှာပြီးအားထုတ်နေကြတာအဲ့တော့ပထမအဦးဆုံးအားထုတ်နီးမှန်ဖို့ရာတစ်မနေ့ကပြောခဲ့တယ်တရားအားထုတ်တဲ့အခါတရားသိအောင်အားထုတ်ပါပါတယ်လေဟုတ်ပြီတရားသိဖို့အရေးမှာကြတော့ဒီနေ့ထပ်ပံ့ပိုးပေးတယ်သူတံမယပညာစိန်တံမယပညာနောက်ဆုံးကဘာဝနာပင်ရပညာအဲ့တော့တရားအားထုတ်တဲ့ပုဂ္ဂိုလ်တွေမှာများစွာလွဲမှန်တတ်တာကဘာလဲနော်ခုနသောတာပန်ကြီးဖြစ်ဖို့သက္ကရာကန်ကြီးဖြစ်ဖို့အနာဂတ်ကြီးဖြစ်ဖို့တချို့ဒီတက်တိမ်တိမ်မှုမှုလေးပြောရင်တပြည့်တော်ကအပယ်တကားပိတ်ရင်တော်ပါပြီဟုတ်လားဒါတွေကဘာတွေလဲဆိုတော့ तू อ่ะခုနဘွယ်ဒူးဂိန်ဂုံဒူးဒစိတ်အတန်းအဆင့်နေလူချင်းလို့ तू ပြောနေတာဓမ္မမှာအဲ့ဒါတွေမရှိဘူးကြည့်ခုမိကုန်းတစ်ခုမိမယ်သောတာပန်မြင်တဲ့နိဗ္ဗာန်သက္ကရာကံမြင်တဲ့နိဗ္ဗာန်အနာဂံမြင်တဲ့နိဗ္ဗာန်ယဟန္တာမြင်တဲ့နိဗ္ဗာန်တူပါမလားဟမ်သိကြတယ်နော်အဲ့ဓမ္မစက်ခုမှနေတာမညံ့ဘူးနိဗ္ဗာန်ဆိုတာဘယ်နှမျိုးရှိတော့အဲ့ဒါကျောသာဥပါတိဒေသနိဗ္ဗာန်အနုပါတိဒေသနိဗ္ဗာန်နိဗ္ဗာန်နှမျိုးရှိမရှိပါဘူးတမျိုးတည်းပဲရှိတယ်ဒါဖြင့်ဖျားသွားတဲ့နိဗ္ဗာန်နဲ့သာဝကသွားတဲ့နိဗ္ဗာန်ရှင်းလားသဘောပေါက်လားဓမ္မတမျိုးတည်းပဲရှိတယ်ဖျားရောက်သွားတဲ့နိဗ္ဗာန်နဲ့ငါတို့ရောက်မဲ့နိဗ္ဗာန်မတူဘူးဆိုရင်အဲ့ဒါနှစ်ခုဖြစ်ပြက်အောင်မှာဟင်သဘောပါလားနိဗ္ဗာန်ဆိုတာအငိမ့်တကုသူတော်ကောင်းတို့ဥစဉ်တို့မှာငကူပင်ကပင်ကိုပဂရိအငိမ့်တရှိနေပြီသားအဲ့ဒီအငိမ့်တကိုဒီဘက်ကကိလေသာတွေပိတ်ဖုံးပြီးတော့မနေ့ကပြောတဲ့အဝိဇ္ဇာနော်အဝိဇ္ဇာဖုံးလွှမ်းထားတယ်နောက်တဏ္ဏနော်တရားကောင်းမှန်းသိတယ်မလုံနိုင်ဘူးဘာလို့မလုပ်နိုင်လဲ။သာတန်ရောစဉ်၊သမိတန်ရောစဉ်၊ပစ္စည်းတန်ရောစဉ်။ဟင်။နောက်ဒီကာမဂုံတန်ရောစဉ်။ကာမဂုံဆိုတာစားကောင်းတောက်ဖွယ်လေးနဲ့နေခြင်းနဲ့ဘုကောင်းဆက်လာလေးနဲ့နေခြင်းနဲ့သွားခြင်းတိုင်းသွားလာခြင်းတိုင်းလာစားခြင်းတိုင်းစားတောက်ခြင်းတိုင်းတောက်ကိုထင်ရဖြစ်နေသေးရင်အဲ့ဒီတရားပဲလှဲ့ကိုမကြည့်ချင်ဘူး။ဟုတ်ပလား။ကျေးဇူးရှင်မိုးကုတ်ဆရာတော်ဖျားကြီးအဲ့ဒါကြောင့်ခင်ဗျားတို့ချမ်းသာမှာတဲ့ကျုပ်ကသိကြောက်တယ်တဲ့။ခင်ဗျားတို့စည်းရဲနေတာပဲကောင်းတယ်တဲ့။အဲ့ဒါဆင်းရဲမှဖျားဖျားတရားတရားလောက်တာဟုတ်နော်လိုတာရနေအမလီငယ်ပါသေးတယ်တပြည့်တော်တို့ဒါလေးမလုပ်နိုင်ဘူးတကယ်ဦးစင်းငယ်ချင်းနေဦးစင်းခေါ်ဘူးတယ်သူတို့လိုတာပြည့်စုံနေမလားဟုတ်အဲဒုက္ခရောက်ရင်တော့ပြည့်လာပြီအဲ့တော့မင်းတို့အားကိုးတာမှားနေတယ်လိုတာပြည့်စုံနေတဲ့အချိန်မှာစိတ်အေးလက်အေးရှာကြည့်စမ်းပါငါကတော့ဦးစင်းကတော့ငါကတော့ဆိုတာငယ်ချင်းတွေပြောတာခင်ဗျားတို့ပြောတော့ဦးစင်းတို့လို့ပြောမှာပေါ့နော်အဲ့တော့ဦးစင်းကတော့အဲ့ဒီပညာရတခုဒီပညာတန်ဖိုးရှိတယ်ဆိုရင်အဲ့ပညာမတက်တက်အောင်မသိသိအောင်မတက်မချင်းမသိမချင်းရှာဖွေးနေတာကိုယ့်အကိုဟုတ်ပြီနော်အဲ့ဒီဦးစင်းဘာကူမှမင်းငမွဲလို့ပြောမရှက်ဘူးဦးစင်းနော်ငတုံးပြောမရှက်ဘူးဒါပေမဲ့တခုခုဒါမင်းမသိပါဘူးကွာလို့ပြောရင်တော့မင်းသိမယ်သားမမင်းတဲ့အပြန်တရားသိအောင်ငါလုပ်လိုက်အဲအဲ့ဒါတခုကြမာနရှိတယ်ဦးဇင်းနော်အခုဒီတရားလဲဘာလို့သိလာလဲဆိုတော့ခမဲတော်ကြီးเนี่ยခဏခဏယံဖြစ်ရလို့နော်ဖြစ်ပြက်ဘာလဲသူ့မေးတယ်ရုပ်ဘာလဲသူ့မေးတယ် तू ကမင်းညံမမီသေးပါဘူးကွာအဲခမရထဲကျုပ်သားစီရဖိတ်တာအောင်လုပ်တာအဲ့တော့မှဦးဇင်းတရားပြန်ဟောပြတဲ့ခါသူတို့ခေါင်းငိတ်ပြီးတော့ပထမပလင်မော်တက်တော့သူတို့စိတ်ပူတယ်ငါသားပြောမှပြောနိုင်မှာမလားပြင်းသေးတယ်ခမကြီးနေခမကြီးနေပြိုင်တာပြိုင်စံမရှိအဖေနဲ့လည်းပြိုင်တာပဲနော်အမေနဲ့လည်းပြိုင်တာပဲဘာအတိမှပြိုင်တာဥစ္စာမပြိုင်ဘူးစီးစိမ်မပြိုင်ဘူး
ဟုတ်ပြီနော်သူ့ထက်သိကိုသိရမယ်ဆိုတော့တရားကိုခေါ်လိုက်တဲ့ဟာသူတို့မသိသေးတဲ့အချက်ကိုဖြစ်ကိုဖြစ်ရမယ်နောက်ဆုံးအမေရသေကန်နီ၃ရက်အလိုမှာကြာကြာတန်းတန်းထိုင်ကြတော့တယ်အရှင်ဘုရားတပည့်တော်ဆရာပါဘုရားရပြီကျေနပ်ပြီဆရာဖြစ်ရှင်လို့တော့မဟုတ်ဘူးနော်သို့တော့ဒီသိကိုမသိသေးဘူးလို့ပြောလာရင်တော့သိကိုသိရမယ်အမေကိုကျေးဇူးဆက်တယ်ဆက်တော့အမေကဘာဖြစ်လဲငါသားလေးပဲ तू ကဘယ်တော့ကြည်ကြည်သားခမားသားမဟုတ်ဘူးကျုပ်ကဖယားသားပြော तू အမျက်ကြီးကြ तू ပဲဝတ်ပေးခဲ့တာလीနော်ဖယားသားတော်ဖြစ်ဝတ်ပြီးပြီဆိုမှခမားတို့နဲ့လုံးဝမဆိုင်တော့ဘူးဖယားတို့အရေးကျုပ်ကိုဘာမှလာမပြောနဲ့ဟုတ်ပြီနော်နောက်တရားပြနေတယ်ခမားကျုပ်ကိုခုချိန်ထိဆရာလို့မမြင်သေးဘူးလို့တရားမရဘူးလို့ပြောတယ်ဘာလို့ဆို तू မသိသေးတာလीကိုပြောလို့ तू သိတာအများကြီးတရားတလုံးသိအောင်ပြောတဲ့ပုဂ္ဂိုလ်ဟာမိဘထက်ကျေးဇူးများတယ်။ဒါကိုစာအုပ်တွေရေးဘူးတယ်လေ။တချို့ဆရာတော်တွေဖခင်ကနှုတ်တလုံးမပွဲကြည်တယ်ဆိုတော့မဟုတ်ပါဘူးတဲ့။နှလုံးပိုးကြည်တဲ့အပြင်ကိုဖခင်ကမေတော်မာယာရဲ့ကျေးဇူးရှင်ဖြစ်သွားတယ်။တရားအသိပေးလိုက်တာနဲ့ဉာဏ်အကုန်လုံးထက်သာတဲ့ကျေးဇူးဖြစ်သွားတယ်။ရှင်းတယ်နော်။အဲ့တော့မှဦးဇင်းတော်ဦးဇင်းကအဲ့လိုဦးစေစိတ်ထားရှိသလိုပဲသူတော်ကောင်းတို့ကိုလည်းအဲ့လိုဖြစ်စေချင်တာနော်ကျန်တာတွေပြိုင်မဲ့အစားအသိပညာဉာဏ်တရားနဲ့ပတ်သက်တဲ့အသိရအောင်လုပ်မယ်ဆိုတာလေးကိုဒီဘဝမှာမြတ်မြတ်နုံနုံတန်ဖိုးထားပြီးလုပ်ကြစမ်းပါဘဝနေရတာတစ်ခဏလေးပါနော်အဲ့ဒီတစ်ခဏလေးအတွင်းမှာရနိုင်တာလဲဒီတဘဝပဲရှိပါတယ်ဒီဉာဏ်မျိုးကျန်တဲ့ကာမဂုဏ်အာယုန်တွေကသူတော်ကောင်းတို့မခံစားဘူးတဲ့အာယုန်မရှိပါဘူးတဲ့စัจ Java မင်းကြီးလည်းအကျင့်ကျင့်ဖြစ်ခဲ့ပြီးပြီတရားမင်းလည်းအကျင့်ကျင့်ဖြစ်ခဲ့ပြီးပြီနောက်ဆုံးမာနတောင်ဖြစ်ခဲ့ဘူးပြီးသားတွေမာနဆိုတာနတ်ပြည်6ထပ်မှာအမြင့်ဆုံးပရနိမိတဝတ္တဝရီကအကြီးဆုံးနတ်ဟုတ်ပြီနော်အားလုံးသဘောပေါက်လားကောင်းပြီအဲ့တော့အခုအရေးကြီးတာပြောတော့မယ်တုတ္တမယပြီးတော့စိန်တာမယကိုယ်တိုင်ကိုယ်ပိုင်ညာနဲ့ကျန်စားပြီးတော့အထုအထုအထုနော်ကိုပိုင်အမြင်နဲ့အထုတော့ရုပ်မှန်ရင်ဖောက်ပြန်တယ်ဖောက်ပြန်တဲ့သဘောကိုကိုပိုင်ညာနဲ့သိထားပြီသိထားတဲ့အခါကျတော့အဲ့ဒီမြင်ထားတဲ့သဘောလေးကိုသဘောညံကလေးကိုဒီဘက်ကဘာဝနာမယညာနဲ့အစင်ပွားများပြီးအစင်ဆောင်ကျင်းပြီးနေရမယ်အဲ့ဒါတို့ရဲ့ပန်းနိုင်အဓိသီလအဓိစိတ်ဓာအဓိပညာခုနကကိုပိုင်ပညာဖြစ်မှခိုင်မြဲမှာဟုတ်ပြီနော်ဘာလဲအဲ့တော့ကဲဦးဇင်းတို့တခုလေးစဉ်းစားကြည့်အောင်ဘုရားရှင်ကိုတော်မြတ်ကြီးတတ္တဝါတွေကိုတရားဟောเสียရလည်းမရှိဆွန်းစားเสียရကိစ္စလည်းမရှိနော်ချွေချွတ်เสียရကိစ္စမရှိရင်ဘုရားဘာလုပ်နေလိမ့်ရှိလဲအေးဟုတ်ပြီဖလသမဘာဆိုတာခင်ဗျားတို့ကနာမည်တစ်မျိုးကြားပြီးတော့အသက်ဆန်းတစ်မျိုးလို့ထင်နေတာတကယ်တော့ဒီယုံ난ဓမ္မသင်္ခါရဖြစ်ပျက်ကိုနှလုံးသွင်းပြီးနေတာဟုတ်ဗလားဖလသမပတ်ဆိုတာဖြစ်ပျက်ဆိုတာလေနှလုံးသွင်းပြီးတော့ဖြစ်ပျက်အဆုံးဖြစ်တဲ့နိဗ္ဗာန်ကိုအာယုံပြုနေလိုက်တာအဲ့တော့ခိုးဘက်ကကြီးကျယ်တဲ့ကိစ္စကိုခဏထားတို့တကယ်သိရမှာသူဘာနှလုံးသွင်းနေလဲဆိုဒီယုံ난ဓမ္မသင်္ခါရကိုပဲနှလုံးသွင်းနေတယ်ဒါဖြင့်ဖျားအမှုရှိတဲ့ယဟန္တာတွေအကုန်လုံးကဘာလုပ်နေလဲဆိုဒီဘာဝနာပွားများမှုကိုပဲလုပ်နေတယ်။ကဲဖခင်လှုပ်เสียကိစ္စရှိသေးလား။ယဟန္တာရော။ယဟန္တာတွေပြောတာခိနာဇာတိနောက်တစ်ဖန်ဇာတိရเสียမရှိတော့ဘူး။ဝုတိတံပြမစရိယမြတ်သောအကျင့်နေလေကျင့်သုံး၍ကုန်ပြီတဲ့။နောက်ထပ်လှုပ်เสียလှုပ်မရှိတော့။ကတံကရဏီယံပြုတ်ပွေကိစ္စမရှိတော့ပါဖခင်ဖခင်ကိုရှောက်တယ်။အလုံးစုံကိစ္စပြီးသွားပြီသူတို့တို့ကနောက်ထပ်ဘာမှပူเสียမလို့တော့ဒီဘုံကစုတေမနေသေလိုက်တာနဲ့နိဗ္ဗာန်ရောက်တော့မှာ။ဒါလုံးသေးကြပြီးသားပုဂ္ဂိုလ်တွေဘာလုံးနေကြလဲဆိုတော့သေသည်တိုင်အောင်ဘွားများပြီးနေလိုက်တယ်ရှင်းလားခုခင်ဗျားတို့ခင်ဗျားတို့လောကီမှာကြတော့ဟာဘွဲတစ်ခုယူတယ်ចောင်းတစ်ခုတက်တယ်ចောင်းလဲပြီးသွားရောဘွဲယူပြီးပြီဆိုတော့ပြီးသွားပြီအဲ့ဒါပြစ်ချထားခဲ့ကိုယ်နဲ့မဆိုင်တော့ဟင်အဲ့ပညာတွေတယ်လာသေးလားတယ်လာတော့စားလည်းမကျက်တော့ဘူးသိလည်းမသိတော့သွားတော့ဟင်တော့ပါလားအဲ့တော့သူ့စီမှာအဲ့ပညာရှိတယ်လို့ပြောလို့မရတော့
တကယ်ကတို့ဗုဒ္ဓဘာသာရဲ့အမြင့်ဆုံးအလုတ်ကဘာလဲဆိုတော့သိထားတဲ့တရားအစဉ်ပွားများနေခြင်းဟာတို့ပန်းတိုင်ပဲလို့မှတ်တာ gain သဘောပေါက်ပြီလားအလုံးရှင်းလားသောတာပန်ဆိုတာလေသောတာပတ္တိမဲ့ဆိုတာဖြစ်ပြီးရင်ပြတ်သွားတာပြန်နှလုံးသွင်းတော့ဒီဖြစ်ပြပဲနှလုံးသွင်းရဟမ်တက္ကရာကအနာကယဟန္တာဆိုတာလေဖြစ်ပြီးရင်ပြတ်သွားတာကိလေသာကုံသွားပြီကုံသွားပြီးတော့ဘာလို့ဆန်ရှိတော့ဟာဒါပဲလို့ရမယ်အတိတိလမိမိတိလကိုမကြိုးမပေါက်မပြောက်မကြအောင်အတိစိတ်တမိမိတို့ရဲ့စိတ်ကိုရင်းရင်မသွားအောင်ယုံကြည်ချက်လည်းလွဲမှားမသွားအောင်ဟုတ်ပြီနော်အဲ့တော့ဒီဘက်မှာမိစ္ဆာဒိဋ္ဌိကြည့်တော့မိစ္ဆာဒိဋ္ဌိအယူမားဆိုတော့အခုခင်ဗျားတို့ခေအမြင်နဲ့ကြည့်တော့ဘာသာပြောင်းသွားတယ်နော်တခြားဘာသာရောက်သွားတယ်ဒါကိုအယူမားသွားတယ်လို့တချို့ကပြောတယ်မဟုတ်ဘူးတခြားဘာသာရောက်မှာမဟုတ်ဘူးဘုရားဘာသာစည်ရင်ထဲမှာရှိတယ်ဖះရှိလဲလက်အုပ်ချီနေတယ်ဒါပေမဲ့ဒီပုဂ္ဂိုလ်ဒီဒီခန္ဓာ၅ပါးအပေါ်မှာငါကိုငါဟာငါဥစားလို့ယူဆထားရင်သူဒီသမာဓိဋ္ဌိလားမိစ္ဆာဒိဋ္ဌိလားနောက်တစ်ချက်နော်ကံကံဤကျိုးပေါ်မှာစင်ကြဲတဲ့ယုံကြည်မှုမရှိဘဲနဲ့နော်ဟိုပုဂ္ဂိုလ်ကမှားတာဒီပုဂ္ဂိုလ်ကကဲတာဟုတ်လားဘယ်လိုရေရာခြေလိုက်လို့အောင်မြင်သွားတာဘယ်ခါထာရွတ်လို့ကြီးပွားသွားတာဆိုတဲ့လွဲမှားတဲ့ကောက်ချက်အယူကလေးယူလိုက်တာ ਨੇ ဘာဖြစ်သွားလဲမိစ္ဆာဒိဋ္ဌိဘုရားရှင်ရှေ့မှာဖြစ်နေတဲ့မိစ္ဆာဒိဋ္ဌိရှင်းလားစိတ်ပရိကြီးတကြောက်ကြောက် ਨੇ အုံဖွားမိစ္ဆာဒိဋ္ဌိရှင်းလားအလုံးသဘောပေါက်လားဒေချာနာထောင်းတော့ဥစဉ်ကဲဒါပြင်အဲ့ဒါတွေကိုတိုက်ခိုက်ခြင်းလို့ပြောနေတာလားမဟုတ်ဘူးဥစဉ်အမြဲတမ်းပြောတယ်ဘေဒင်ဆရာကြီးလာတော့အေးဘေဒင်မင်းပညာနဲ့မင်းလှုပ်စားသာသနာပြုဆိုတဲ့နာမည်တော့မထည့်နဲ့သာသနာနဲ့မင်းတို့နဲ့မဆိုင်ဘူးမင်းလောကီပညာရမင်းကိုယုံကြည်သူတွေနဲ့မင်းလှုပ်လို့လှုပ်ပြဿနာမရှိဘူးနော်အာခုနဝိဇ္ဇာဇောကြီးတပ္ပတိထွက်ရပေါ့မင်းပညာရနဲ့မင်းလှုပ်ခြင်းလောကီပညာသွားဒုသာသနာနဲ့လာမရောနဲ့ဘာမှတိုက်ခိုက်နေစရာမလိုဘူးငါလူတွေမှားမှာဆိုလို့ငါပြောရတယ်နော်အုံဖွက်လှုပ်လို့ရလားမရပါဘူးဘိုးတော်ဘွားတော်ကယ်လို့ရလားမရပါဘူးဘိုးဘုံကဘိုးမင်းကောင်ကယ်လို့ရလားမရပါဘူးသူတို့ကိုသူတို့တောင်မကယ်နိုင်လို့သေးကုန်ပြီသေတော်ခေါ်ကုန်ပြီနဲသူမသေးဘူးလို့ပြောရင်ဒါတရားကိုဆန့်ကျင်တာဘာမှတို့ကလှဲ့ကြည့်နေစရာအကြောင်းကိုမရှိတော့ရုံမှန်ရင်ဖောက်ပြန်ပြီးပြက်စီးနေတာရှင်းလားအဲ့တော့အခုဥသူမင်္ဂလာဒီဥသူမင်္ဂလာရုပ်မနေ့ကအခုတရားဟောနေတဲ့ရုပ်ဟာအခုဒီရုပ်လားမနေ့ကဟောခဲ့တဲ့ရုပ်ကဒီရုပ်လားဒါဖြင့်ဥသူမင်္ဂလာမနေ့ကဥသူမင်္ဂလာရှိသေးလားမရှိပါဘူးအဲ့ဒါဝေးလွန်းလို့ခုနကဆွန်းစားနေတဲ့ဥသူမင်္ဂလာမရှိပါဘူးဒါဖြင့်ဒီရုပ်ကဖြစ်ပြီးတော့အဲ့ဒါ तू ကမပြည့်ဘူးတဲ့အသေးတွဲတဲ့အရှင်တွဲတဲ့ပြီးတော့ပေါ်ဇလန်အခုဖြစ်ပြီးအခုပြက်နေတဲ့ရုပ်ကိုဘယ်နှမ်းမှသွားမြဲမှာလို့ဘယ်ဘိုးတော်ရှိအောင်မှာလို့ဟုတ်ပြီနော်အဲ့တော့သူ့ဟာသူရှိခြင်းရှိပြဿနာမရှိဘူးခင်ဗျားတို့ကဘာဘာသာလဲဘုရားဘာသာဒီကံကံဤအကျိုးပေါ်မှာသာယုံကြည်ရမယ်ကောင်းတာလို့ယင်ကောင်းကျိုးပေးမယ်မကောင်းတာလို့ယင်အဲ့ဒီကောင်းကျိုးမကောင်းကျိုးဟာသူတော်ဘာဖန်ဆင်းထားတာလားသူတော်ဘာပြုစုထားတာလားအဲ့ဒီကောင်းကျိုးမကောင်းကျိုးတွေမှာတော့ငါ့ကိုငါဟာပါသလားတကယ်ရှိတာခန္ဓာဘယ်နှပါခန္ဓာ၅ပါးထဲမှာဖောက်ပြန်တတ်တဲ့သဘောခံစားတတ်တဲ့သဘောမှတ်သားတတ်တဲ့သဘောပြုပြင်တတ်တဲ့သဘောသိကြံတတ်တဲ့သဘောမနေ့ကသိတတ်ကြံတတ်တယ်ပြောထားနော်ဖောက်ပြန်ခံစားမှတ်သားပြုပြင်သိဝิญဉ်ငါဤခန္ဓာမှအဲ့ထဲမှာယောက်ျားမိတ်မပါလားပုဂ္ဂိုလ်တ ত্ত্ব ဖောက်ပြန်တယ်ဆိုတာဖောက်ပြန်တဲ့သဘောတက်တက်ပဲယောက်ျားလေးတွေရဲ့ရုပ်လဲမိန်းမတွေရဲ့ရုပ်ကောကောင်းပြီဆက်ပြောမယ်ခွေးရုပ်ကောနတ်ရုပ်ကောဒါဖြင့်ယောက်ျားမိန်းမခွေးနတ်ကြောင်ကအမှန်လားဖောက်ပြန်တဲ့သဘောကအမှန်လားအဲ့ဒီဖောက်ပြန်တဲ့သဘောကိုယောက်ျားပါလို့ပြောလို့သေချာလို့သေချာလို့နော်သေချာလို့နော်ဒီစကားမျိုးခင်ဗျားတို့ကြားဖို့မလွယ်ဘူးသာသနာတွင်းဖို့လို့ကြားရတာသာသနာမရှိရင်မကြားဘူးအဲ့ဒီဖောက်ပြန်တဲ့သဘောလေးကိုယောက်ျားလို့ပြောမလားပြောပါယောက်ျားလို့ပြောရင်ယောက်ျားရုပ်ဖွဲ့ဖောက်ပြန်ရမယ်မိန်းမရုပ်ဆိုတာဖောက်ပြန်ကြရမလို့ဟုတ်ဘူးလားဓမ္မကိုမြင်အောင်ကြည့်ဖို့ပြောတာခုမျက်လုံးခင်ဗျားတို့မျက်စိပါလားမျက်စိပါလို့တတ်တော့
မြင်တတ်တယ်ဘာလို့တတ်တယ်မြင်တတ်တဲ့ဓာတ်တဘာဝလေးကိုမျက်စိလို့ခေါ်တာအဲ့ဒီမျက်စိကဘာကိုမြင်လဲအစင်းကိုအစင်းဆိုတာအယောင်ရှိမှမြင်တာအယောင်မရှိရင်ဒါဖြင့်ယောက်ျားတွေရဲ့မျက်လုံးကိုဘာလို့တတ်တာလဲမြင်တတ်တာမြင်တတ်တာကြည်တတ်တယ်လို့မပြောနဲ့နော်ဘာလဲမြင်တတ်တာမိမတွေရဲ့မျက်လုံးကိုဘာကိုမြင်တာလဲယောက်ျားကမြင်တော့လဲဟုတ်ပြီမိမကမြင်တော့ဒါဖြင့်တို့ကတယောက်တည်းပိုင်တဲ့တရားလားပုံဆိုင်တရားလားမြင်တတ်တဲ့သဘောခွေးကကြည့်တော့လဲနတ်ကကြည့်တော့နတ်ကလည်းဘာကိုမြင်မှာလဲအစင်းကိုခွေးကရောဟောမြင်တတ်တဲ့သဘောမြင်စရာအစင်းဒါဖြင့်အဲ့ဒီမြင်တတ်တဲ့သဘောကယောက်ျားလားအခုဒီမှာဒီခွက်ကလေးဝါရောင်လေးအလုံးမြင်လားမြင်တယ်ယောက်ျားလေးလည်းမြင်တယ်မိမတွေရောဒါဖြင့်ယောက်ျားပိုင်တရားလည်းမဟုတ်ဘူးမိန်းမပိုင်တရားလည်းမဟုတ်ဘူးယောက်ျားမြင်တာလို့ပြောလို့လည်းမရဘူးယောက်ျားမြင်တာလို့အမြင်တတ်ရင်မိန်းမမမြင်ရဘူးမိန်းမမြင်တာလို့ပြောရင်ယောက်ျားမမြင်ရဘူးဒါဖြင့်ယောက်ျားမိန်းမကမြင်တာလားမြင်တတ်တဲ့သဘောကမြင်တာအေးအဲ့ဒီမှာပုဂ္ဂိုလ်တ attva မပါဘူးဆိုတော့တုတ္တမယနဲ့သိတယ်နောက်ကစေတမယနဲ့ကိုယ်တိုင်အမြင်ဖြစ်အောင်အားထုတ်သူများပါဇက်လမ်းမဆုံးစေနဲ့ကြည့်ကြမှာသူများပါဇက်ကဲဒါဖြင့်အခုဥဒုမင်္ဂလာပြောနေတော့ဥဒုမင်္ဂလာပြောတာနဲ့တင်လမ်းမဆုံးပါနဲ့မယုံလိုက်ပါနဲ့ကြုတ်ကိုလေဥစဉ်ကလည်းဥစဉ်တိတလောက်မြင်တလောက်ပြောရတာဟိုဥစဉ်နဲ့အသက်ကြီးတဲ့လူတွေဒီထဲမှာပါတယ်ဥစဉ်နဲ့ဘဟုတုတပြည့်စုံတဲ့ပုဂ္ဂိုလ်တွေပါတယ်အဲ့တော့ဥစဉ်ပြောနေတာကိုတတိချယုံလို့မရဘူးကြားဘူးတာဥဒုမင်္ဂလာပြောတာကြားဘူးတယ်ဟုတ်လားဆရာတော်ဥပ္ပဉ္စိသရပြောတာကြားဘူးတယ်ကျားတော်တွေပြောသွားတာကြားဘူးလေအဲ့ကြားဘူးတာကိုကိုယ်တိုင်အသိဖြစ်အောင်အားထုတ်ကိုယ်တိုင်မြင်နိုင်မမြင်နိုင်တို့ဗုဒ္ဓတရားတော်ဟာအဲ့လိုအနန္တတကုရှင်ဖရာတဆူတဲ့မြင်ရတဲ့တရားမျိုးမဟုတ်ဘူးဘလောက်သဘာဝကြဘလောက်မြတ်နိုးစရာကောင်းဖရာတယောက်ထဲရတဲ့တရားမျိုးမဟုတ်ဘူးတဲ့ဒါကြောင့်ဖရာကငါမြင်သလိုသူတို့လည်းမြင်စေရမယ်ငါလွတ်မြောက်သလိုသူတို့လည်းလွတ်မြောက်စေရမယ်တိန်တော်တာရိယံဗုဒ္ဓဘောရိယံကိုဗျငါသိသလိုသူတို့လည်းသိရမယ်တဲ့ကဲဘယ်တော့ကောင်းလိုက်တယ်အဲ့တော့ရုပ်ဖောက်ပြန်တာကိုကိုယ်တိုင်ဉာဏ်နဲ့သိနိုင်မသိနိုင်ဟုတ်ပြီဝေဒနာခံစားတာကိုကိုယ်ပိုင်ဉာဏ်နဲ့မြင်နိုင်မမြင်နိုင်ဂျင်းတဲ့နော်ဒါဖြင့်မြင်တဲ့အခါမှာအဲ့ဒီစေတမယဉာဏ်နဲ့ကိုယ်တိုင်ပိုင်းခြားလို့ကိုယ်တိုင်ကြံစီလို့မြင်ပြီးဆိုတော့ရုပ်ကိုရုပ်လိုပဲသိရမယ်ပုဂ္ဂိုလ်တ attva မပါရဘူးဝေဒနာကိုဝေဒနာလို့ပဲသိရမယ်ပုဂ္ဂိုလ်တ attva မပါရဘူးပုဂ္ဂိုလ်တ attva မပါတဲ့အမြင်မြင်ပြီးဟဲ့ဆိုတော့အဲ့ဒီအမြင်ကိုဆောင်ထားပွားများနေပါအဲ့တော့အမြတ်ဆုံးဘဝပါလဲဆိုတော့တရားနဲ့နေရတဲ့ဘဝပြန်ပြောကျင်းသလားကိုကိုယ်တိုင်တရားကိန်းတယ်မကိန်းဘူးဘာဝနာမရညာရင့်တယ်မရင့်ဘူးဆိုတာသိကျင်ရင်เนาะတရားနှလုံးသွင်းတဲ့အချိန်မှာစိတ်ပြန့်လွင့်တတ်သလားเนาะပြန့်ဝင်ပြန့်လွင့်တတ်သေးရင်မင်းမှာဘာဝနာမရညာမပြည့်စုံသေးဘူးတရားနာနေတော့တရားအထုတ်နေတော့တွေးဝေသွားတတ်သလားတရားပြည့်ဝသွားတဲ့ပုဂ္ဂိုလ်အသိဉာဏ်ရင့်ကျက်သွားတဲ့လူကတွေးဝေခြင်းငိုက်မြီးခြင်းလေးလံထိုင်မှန်ခြင်းမရှိတော့ပါဘူးဒါလေးကဓမ္မလက်ဆောင်တစ်ခုပေးတာကိုကိုကိုစစ်ဆေးနိုင်မှုအဓိကကိုကိုကိုစစ်ဆေးနိုင်တဲ့ပညာရမှပညာကိုပေးမှလဲကျုပ်တို့ကတာဝန်ကြီးမှာနော်ခင်ဗျားတို့ရှင်ထဲမှာရှိတဲ့တရားကိုဦးဇင်းတို့ကစစ်ဆေးပေးလို့မရဘူးမှန်တာပါမရပါဘူးသဘောပါသလားရနိုင်သလားဖျားပဲသိမယ်ကျန်တဲ့လူမသိဘူးဥဒ္ဒါရီပုတ္တရာတောင်မသိဘူးသဘောပေါက်လားကျားတို့စစ်ဆေးပြီးလို့ဆိုမရဘူးအဲ့တော့ဆရာတာဝန်ကြည့်ခြင်းမင်းတို့ကိုယ်တိုင်မင်းတို့ဒီပေတန်းနဲ့စစ်လို့ပေးနိုင်မှဆရာတာဝန်ကြည့်မှာရှင်းလားတရားအသိရင့်ကျက်လာပြီဘာဝနာမရညာပြည့်စုံနေတဲ့ပုဂ္ဂိုလ်ကအမြဲတမ်းကြည်လင်းနေတယ်အေးချမ်းနေတယ်တိမ်မွေ့နေတယ်နှူးညံ့နေတယ်သူ့မှာနောက်ကျူခြင်းဆိုတာမရှိဘူးအောက်ထစ်ဆုံးသောတာပန်ဆိုတဲ့သောတာပတ္တိမက်ကလေးရလို့ဒိဋ္ဌိဝိသေကိစ္စပယ်တဲ့အောက်ဆုံးအဆင့်အရိယာမှာအောက်ဆုံးအဆင့်နော်အဲ့ဒီသောတာပန်လောက်ကလေးတည်ထားတဲ့ပုဂ္ဂိုလ်တောင်မှတဲ့
တရားနာနေတဲ့အချိန်ဆိုရင်တရားကိုအစအလေအဆုံးကောင်းစွာမမိတ်မလျော့မပေါ့မဆမလစ်မလပ်ပဲနာနိုင်တယ်တခါနာပြီးသွားတဲ့အခါဒီပုဂ္ဂိုလ်ဒီတရားတော်နဲ့ပတ်သက်၍ဝမ်းမြောက်၍မဆုံးကြည်နူး၍မဆုံးเนาะပြန်လှည့်ပြီးတော့တခြားတယောက်ကများလာမိတယ်ဥသူမင်္ဂလာဒီနေ့ဘာအမလေးဥသူမင်္ဂလာဟောတာလေဟောဘယ်နေရာလေးကနေဘလို့စပြီးတော့ဘာလေးကိုတဆင်ချင်းသူပြောသွားတာဟာဘယ်ဟာပြီးတော့မှဘာလေးကိုတို့ဆောင်ထားရမှာလေပြန်ပြောရတာ तू ကမောတယ်မရှိပန်းတယ်မရှိအမြဲတမ်းတရားနဲ့ပတ်သက်ပြီးဝမ်းမြောက်နေတာတဲ့ကြည်လင်းနေတာဒါဘုရားရှင်ကိုရောမြတ်ကြီးကိုတိုင်ပြောထားခဲ့တဲ့သောတပန်အင်္ဂါတွေရှင်းလားတရားကိုတတိမလွတ်ပဲအစအလယ်ဆုံးကောင်းစွာနာနိုင်တယ်နာပြီးတဲ့တရားကိုလည်းဝမ်းမြောက်လို့မဆိုကြည်နူးလို့မဆိုအဖန်ပန်ပြန်လဲပြောကြားလို့မဆိုကျင့်ရသလားဟိပြီးတော့အတိသီလတဲ့သူဟာဘယ်တော့ခါမှသီလကျိုးပေါက်ခြင်းမရှိတော့ဒါမို့လို့ဘယ်လောက်ထိများစာဆိုထားလဲငါးပါးသီလသောတပန်တည်ထားတဲ့ပုဂ္ဂိုလ်ဗဇတ်ထဲအရက်လောင်းချရေဖြစ်တယ်တဲ့သူကအဲ့ဒီကံငါးပါးကိုလုံးဝကျူးလွန်ခြင်းမရှိတော့သဘောပေါက်သလားဟိအတိသီလအတိစိတ်တာစိတ်ကလည်းကံကံရဲ့အကျိုးကလွဲပြီးကျန်တာမပြောနဲ့သောတပန်နေမှာနော်မေကံဆုံးနေတဲ့စီဝါရည်တွေနေကြတယ်ရရချေအောင်အဲ့ဒါတို့လို့မဟုတ်ဘူးเนาะစိတ်ကောင်းတာကံကောင်းလို့ကာယကံဝစီကံမနောကံစင်ကြယ်အောင်ကြိုးစားနေအတိတ်ကံဝတ်ကြွေးရှိရင်ဖျားတောင်မလွတ်ဘူးဟုတ်ပလားခင်ဗျားတို့ကြိုးတို့ဆိုတာပြောစရာမလိုတော့ဘူးအတိတ်ကံဝတ်ကြွေးပါလာရင်ဖျားတောင်မလွတ်ဘူးဟုတ်ပလားဟိဒါကိုပြုံးပြုံးလေးခံနိုင်တယ်တဲ့သောတာပန်များကြတော့ဂျင်းရကလားအားလုံးသဘောပေါက်သလားအဲ့တော့တရားကိုတန်တန်မှာကိမ့်အောင်တရားနဲ့နေရတဲ့ဘဝဟာအမြတ်ဆုံးပဲလို့ဒါလေးမှတ်ထားသောတာပန်ဖြစ်သွားဖို့သက္ကရကံဖြစ်သွားဖို့အနာဂံဖြစ်သွားဖို့ထက်တရားနဲ့နေနိုင်ဖို့ကြိုးစားရမယ်ဆိုတော့အသည့်ကလေးတို့တော်ကောင်းတို့နှလုံးသားထဲမှာဒီနေ့ကိမ့်အောင်ဟောနိုင်ရင်ဦးစင်းလာရကျိုးနှပ်ပြီအခုပြောတာကိုကိုယ်တိုင်တစိမ့်စိမ့်စဉ်းစားပါနော်တစိမ့်စိမ့်စဉ်းစားပါအခုပြောတော့ဆရာတော်ကအပေးယူများတော့တင်မဖျားမှန်မဖျားဟုတ်ပါဖျားပေါ့နော်ခင်ဗျားတို့ဟုတ်ပါဖျားဆိုတိုင်းလည်းကြောက်ကဝမ်းမြောက်နေတဲ့ပုံကမဟုတ်ဘူးဘာလို့ခင်ဗျားတို့ကြောင်ကောင်းကောင်းသိတယ်နော်အခုတာရုခေါ်အခုဖြုတ်လိုက်တမျိုးဖြစ်သွားမှာဒီဓာတ်ခံရှိတယ်ဗာဓာတ်ခံမိစ္ဆာဒိဋ္ဌိဗာဒိဋ္ဌိတော့မိစ္ဆာမှာပါခင်ဗျားတို့အခုတမာဒိဋ္ဌိပိုင်ရှင်နေလားမိစ္ဆာဒိဋ္ဌိပိုင်ရှင်နေမပြောရဲဘူးကိုကိုကြတော့သောတာပန်မတည်သေးသေး၍မိစ္ဆာဒိဋ္ဌိနယ်ထဲကတယောက်မှမလွတ်သေးဘူးဘုန်းကြီးဆိုလည်းတပါးမှမလွတ်သေးဘူးတို့ကမင်းအဲ့လိုမြင်သာအောင်ပြောတော့တခါဘုန်းကြီးတွေကမတည့်ဗျာဟိုကျုပ်တည့်ရင်တည့်မတည့်ရင်တည့်သင်္ကန်းပတ်ထားတာပဲရှိသေးတယ်သောတာပန်မတည်သေးရင်တမာဒိဋ္ဌိမဖြစ်သေးဘူးဒါကြောင့်ဘုန်းကြီးတိုင်းပြန်တော့မမူနိုင်ဘူးတဲ့ရှိုးသွားတာလေတပုန်ကြီးတဲ့ရှင်းလားဒါကိုခုခင်ဗျားတို့ကသင်္ကန်းကတ်တယ်ဆွန်းကတ်တယ်ဘုံကြီးကတ်ပါလားတန်ခါယီမန်းကတ်ပါအဲ့ဒါသင်ပေးထားတာခင်ဗျားတို့ကဘုံကြီးပဲမြင်တာဘုံကြီးဆိုတာဘုံကြီးတဲ့လူဟင်ဟုတ်လားဆရာတော်ဉာဏ်နေတာရှင်းပြဘူးလေဘုံဆိုတာပါဆိုပုံညပုံညဆိုတာလာပုံညအားကြီးတဲ့ပုဂ္ဂိုလ်ပုံညကနေပုံပုံးကနေဘုံဖြစ်တယ်ဆိုတော့ကောင်းမှုကုသိုလ်အားကြီးတဲ့ပုဂ္ဂိုလ်ကိုဘုန်းကြီးတဲ့လူလို့ပြောတာဟုတ်ပြီနော်အဲ့တော့ဘုန်းကြီးတဲ့လူကျတော့ဘယ်အရာသွားသွားအစဉ်ပြေတယ်ဟာလူမတမ်းမဲ့လူပေါ်တယ်ကြီးညိုမဲ့လူပေါ်တယ်နော်ဟုတ်ပြီနော်ဒါပေမဲ့အဲ့ဒီဘုန်းကြီးတဲ့ပုဂ္ဂိုလ်ဟာသောတာပန်မှမတည်သေးဘူးဆိုရင်သူလည်းဗာဒိဋ္ဌိမိစ္ဆာဒိဋ္ဌိပဲရှင်းလားသောတာပန်မတည်သေးသူရဲ့ဗုဒ္ဓဘာသာအစစ်မဖြစ်သေးမှတ်ထားမှတ်ထားအဲ့တော့တချို့ပြောဘသူတွေကဘယ်ဘာသာပြောင်းသွားတယ်ဘသူတွေကအမလေးအဲ့ဒါခဏထားဦးကိုရင်နေကเนาะမိစ္ဆာဆူးညောင်ကိုအရင်ထုတ်နိုင်အောင်ကြိုးစားကြည့်အခုခင်ဗျားတို့မှာမိစ္ဆာဆူးညောင်เนาะထုတ်နိုင်ဖို့အတွက်ရှိတာခန္ဓာဘယ်နှပါโอเคအဲ့ဒီမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ပါသလားအကြောင်းကောင်းရင်အကြောင်းမှန်ရင်အဲ့ဒီအကြောင်းကျိုးတဲ့မှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ပါသလားတရားအလုံးကဖြစ်ပြီးရင်ဟ
อ๋อขะเหมียวညောင်းတော့မရှိတော့ဘူးအစိတ်ဖက်ကြံတယ်ဒီချနာထောင်းအငဲသွားမှာဆိုလို့လည်းပြောရသေးတာနော်အဲ့တော့မငဲနဲ့ညောင်းစူးနေတဲ့ပုံကိုကြတော့အမြဲတမ်းငါကိုငါဟာငါဥစ္စာတမြင့်မြက်တမြင့်မြက်ငါသားငါသမီးငါပစ္စည်းငါဥစ္စာကနေလုံးဝမစွန့်လွတ်နိုင်ဘူးအဲ့ဒါစူးခုခင်ဗျားတို့ကြတော့အပြုံးလေးတော့လွတ်တယ်ဟမ်အခုငါရှိသလားငါကိုရှိလားငါဟာရှိသလားခန္ဓာဘယ်နှပါအမေရှေ့ကနေဒီလိုများသာဆွဲသွားရင်ခင်ဗျားတို့ပါတယ်နောက်ကအဲ့တော့ညောင်းတော့မရှိတော့ဘူးမကြံနေသေးလို့အစိတ်ကြံတယ်အဲ့ဒီအစိတ်ကဆရာနှုတ်မပေးနိုင်သူခင်ဗျားတို့ယင်နေကညောင်းကိုတော့ကျုပ်တို့ဆွဲနှုတ်ပြီးပြီကျုပ်တို့ဆိုဒီရဆရာတွေပေါ့ကိုခေါ်ထားတဲ့ဆရာတော်တွေဒီမှာမှတ်တမ်းတင်ထားတယ်ခင်ဗျားတို့နှုတ်ထားပြီနော်အစိတ်ရှိတဲ့စူးကိုတော့နှုတ်ထားပြီးပြီမကြံနေသေးလို့အစိတ်ကြံအဲ့ဒီအစိတ်ပြေအောင်ကတော့ကိုကိုတိုင်ပွားများပြီးလုပ်ကြရှင်းလားရုပ်သဘောကိုတိုင်မြင်အောင်နာမ်သဘောကိုတိုင်မြင်အောင်ဆိုတော့ဥစဉ်တို့ကပြောယုံပဲတတ်နိုင်တာပြောယုံနဲ့ပြီးမလားတချို့ကစာရီနဲ့ဖတ်ပြီးတော့မှဣဒေသနာအဆုံးနိုင်နော်လူပေါင်းဘလောက်နတ်ပေါင်းဘလောက်သောတာပန်တိကျလေကုန်သတိဆိုအိုးကောင်းလိုက်တာနော်တို့လည်းအဲ့လိုတည်ရင်ကောင်းမှာသူကအချောင်ရခြင်းအဲ့ဒီဟာတွေကအချောင်ရသွားတာမဟုတ်ဘူးအခုလိုဘုံဝများစွာတန်တရားကအလေထုံနဲ့အားထုတ်သွားကြတာအားထုတ်သွားတော့ဖရာစကားတခွန်းပြောလိုက်တာနဲ့သူ့နှလုံးသွင်းကတဲ့သွားတာ तू ကစူးမပါဘူးအစိတ်ပဲပါတယ်အဲ့တော့အဲ့ဒီအစိတ်ကလေးကိုဖတ်ဆိုဖြည့်စင်းနဲ့တွေ့တော့ပြေသွားအောင်အခုခင်ဗျားတို့ကအစိတ်ဖြည့်ထားတော့ညောင်းမနှုတ်ရသေးရင်အဲ့ညောင်းကထတ်စုအောင်မနော်ရှင်းသလားအခုခင်ဗျားတို့ညောင်းနှုတ်ပေးထားပြီခန္ဓာဘယ်နှပါအဲ့ဒီမှာပုဂ္ဂိုလ်တ attva အကြောင်းကောင်းရင်အကြောင်းမှန်ရင်လောကမှာတကယ်ရှိတာအကြောင်းတရားနဲ့အကြောင်းအကျိုးပြင်တခြားတရားမရှိဘူးဟုတ်ပလားကဲတင်ရှင်ဆိုတာလဲမရှိဘူးဖန်ဆင်းရှင်ဆိုတာလဲတကိုးရှင်ဆိုတာလဲမှတ်ထားပါအဲ့ဒါတကယ်ကဘသူကိုဘသူအားကိုရမှာကိုယ်ကံကြမှာဘသူဖန်တီးတာလဲကိုယ်ကိုယ်တိုင်ဖန်တီးတာအဲ့တော့ဆင်းရဲခြင်းကိုလည်းဘသူလောက်တာတော့မေးအခုပဲအခုပဲဒီမှာတရားဟောမလာခင်အဲ email ကနေ gmail ကနေမေးခွန်းတစ်ခုတက်လာအရှင်ပြအမြန်ဖြေပေးပါတပည့်တော်သိကျင်လို့တပည့်တော်ငယ်ချင်းတွေကဘာသာကြားနေတဲ့တပည့်တော်ကဗုဒ္ဓဘာသာတဲ့အဲ့ဒါတပည့်တော်ကိုလာမေးနေတယ်တဲ့မင်းတို့အတွက်ငရဲသားတွေကဘယ်ရရောက်လာတာလဲတဲ့မင်းတို့အတွက်တဲ့ဟုတ်ပြီနော်နောက်တစ်ခါအဲ့ဒီငရဲသားတွေကတတဝါတွေကိုနှိပ်စက်တော့သူတို့အပြစ်မဖြစ်ဘူးလားမာဘာသာကြရေးမေးလိုက်မလွယ်ဘူးနော်မိခင်ဗျားတို့ဘလို့ဖြေမလို့ငရဲသားတွေကငရဲကြတဲ့လူတွေကိုကြော်လောခုတ်တတ်မလို့လားလုပ်တယ်ကြားဘူးတယ်နော်ဒဲအိုးတဲ့ပြစ်ချလိုက်တခါဟိုးတန်ရည်ဘူးတဲ့ကူးခတ်နေတဲ့ဟာယောတန်ချိတ်ကြီးနဲ့တခါတဲ့ဆွဲတင်ရေစာဗလားမေးတန်ရည်ဘူးတွေလောင်းချဟုတ်လားအမျိုးမျိုးနှိမ့်ဆက်တာမိလောင်နေတဲ့တန်ဆူပင်ကြီးပေါ်တက်ခိုင်းဟုတ်တယ်နော်ဒါပေမဲ့အဲ့ငရဲသားတွေဒုက္ခအကုသို့မဖြစ်ဘူးလားလို့ဖြေမလို့မလေးဗုဒ္ဓဘာသာလောက်ကြပါဘူးစဉ်းစားနော်တမာဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတာအဲ့ဒါနော်ဗုဒ္ဓဘာသာအမိခံထားယုံနဲ့ကိုယ့်ကိုယ်ကိုတမာဒိဋ္ဌိဖြစ်ပြီလို့မယူဆနဲ့အိုးမသိသေးတာတွေတပုံကြီးငရဲသားပဲရလားအေးအေးမှတ်တာမှတ်တာတော့ဒကမကြီးတွေအပေါ်မှတ်တာနော်ဒါသိကိုသိရမှာအဲ့မိကွန်းလေးခုနတက်လာတော့ဥစဉ်ပြုံးမိတယ်ဟုတ်တာဗောနော်မသိနိုင်မမြင်နိုင်တဲ့လူအခုလေးကျွန်းတမြင့်မို့မြင့်မို့တောင်ကြီးရှိတယ်ဘယ်သူမှမယုံဘူးနတ်ပြည်6ထပ်ရှိတယ်မယုံဘူးအခုအမေရိကန်ကဆိုအင်္ဂါဂျူတောင်ရောက်နေနော်နတ်ပြည်ဆိုတာတယူဇနာမှာရှိတယ်တယူဇနာ73မိုင်အခုသွားနေတာသူကမိုင်ကိုတန်းချီသွားနေဘယ်နတ်မှမတွေ့ဘူးတဲ့အဲ့မင်းနတ်ပြည်ဆိုတာမရှိဘူးတဲ့သူကမြမပြည်တော်ကြော်တော့မယ်တဲ့သူတို့သွားနေတာဟုတ်ပြီနော်ဘာလို့မတွေ့ဘူးမောညံမဟုတ်ဘူးအဲ့ဒါကံမှတ်တာညံမဟုတ်ဘူးကံနော်ကံမျက်လုံးနတ်ကိုမြင်တိုက်တဲ့ကံရှိမှညံမှာအခုခမရတို့ကျုပ်တို့ပတ်ဝန်းကျင်မှာငရဲပြိတ္တာတွေတပုံကြီးရှိတယ်
mien la khamya lo chuan lo bong kan mien ne pogo di a ri anaitha yong ni mien ya me kan shi a lo pita le shi de nat pi le shi de da ba me do mien ya me kan ma ba ro ma mien mu a ra wo sait myet lo ne chi lo ya de no patthama san dutiya san tatiya san saroutha san zan apain yin ni pwa mya lo ya la yin deiba sat khu so de apain yin win sa la yin ngaye ko le mien ya de paita ko le mien ya de nat pi 6 tha le mien ya de Belau ti mien nai no suti zai darawa so ti zai darawa ule mien ya de pari tari ni zai darawa ule mien ya de era sai mien lo hau blai era kan jin ma tu ro mien lo mien ya era kuna ngaye da so da be ga ma la da ma ho phu lo tu ro le be phi lai de daga ji lwe lwe le ba lo ngaye da so da ai ngaye ja tu pyu tha de a ku tu kan jao Eri ngaye jadu a neseya ganga pere daya. Tatwa mabu era. Tu ganga tu nesen nina. Takari kamero se teren chow chani na dimshula. Ame teren kare yinga nina bilumiao. Era begon la nesen. Ayo, hua aramanika pisi nina nesen da. Shimila. Kutaya ziasurale. Ayo. Mataya ziale. Ayo, eromanepian, janet, deyego, eri ayung, duara, a jongli, tembim. Hopla, alo de bola. Naye, ayo. Nay sendida, tatoa, yia, nay sendida. Goye, ankudu, gan yong, pilare, gan a yi, gan a mate, gan ayoni. Ginabi lai, elolo, the delope, gina, halai, magina, le, manepia, ma session. Sieno, de bola. Any ali, any ayongo the bomb about the duanga yeda surale, a kong yu te yin lieutenant. Kukumero juro doing it, a ba kong tema, machu, miasima doing male. A se, naga jaye, a ta, era, era, the boboma, kumero, te yao, a man dim. Ti duaroma, dibaga, baba nane, buamianido, logama, don loziale, machu. Behari balau, tonga nilule, a ozia, machu, ayongwe. Ayong mandamia, pibi, pianida, go say boma mudida. Yet down lane at same period, yet down never be. Ero, egon dasuro, meet a gaba them. Tobala. Ay, now said to a young arrival. Ginadala. Ero Babilo, go say glee over, yet down lane at Ginadu, I'm ready to leave a county, the Bama lay down county, or ye in it, they will come out. Hobo go to the echo machine in a piacan, only just the Roma. Oh, Chinian Puja and you do the yoga the long boon, Janadua is even. Chena Eddie the Bothi on Jado, Manepia and Jama said Pume, a cooler Chiam Bini. Chena de no? Okay, come with Edo, was in a shime, alo, Turogano alo, Chienema Pasin, Mesa Deti. Go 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 by Gino, to me out of Gine. Pasile? Mesa Deti go, Papia on Loam. The Ma Deti. Tamariti Suraga, a Yula Amiena. Amien, Padukura Miyama. Kura Miyama, the Rita, Waria Sai, Pinyaneji. Elo Pinyama, Panasensi. Dose Tudamaya, Pinya, Saint Damaya, Minya, Pawanabaya, Pinya. Hogala, Eri Pinyaraga, Pinyaremale, Bebinya, Amienzo, Lelo, Maye, Pawanabaya, Pinya, Amienzo. Eri Pawanabia, Pinyagale, Pego Sharp with Tishua Malesro. Go cana, go giam. Puzujame? Go cana gigabe, loga. Go cana gigabe, the bawa. Logo, logo di bandi, was the gate our dan luko. Bandi, logo di. No? Behao, loga loco, lezo. Kamaru, Yoshi, yo loga. With an asi, eh? With an a loga. Then yashi, eh? Then karashi, eh? Hobby, when ye see, eh? Hobby, sabio, mielo si, eh? Mielo loga, nashi, eh? Any loga sura be machido. Go cana maveshi de. Yamyo? Loga sura? Go cana. Go cana jao ti. Loga ji de kulo jao. Ti duavi. Yaro joga laisha. Nijanamari babinya, nyabinya, geology, chemistry, physics, medical, ha shosha kao shalu. Dege alo pinya yimbiga be machido. Jinadala. Ero cana aloha miedala mamiula. Eh, Mamiera, Tudamaya, Binya, Saint Damaya, Binya, Bawanamaya, Binya, Pai, my name, Atoma, Go by Yang, so I am. Go by Yang Yama, Tamari Tipsime,
ตมาดิฐิဖြစ်มาเมษาดิฐิก็ล้มหยอดเตลุมะเปยยอกมาเอ้ยเมษาดิฐิก็ล้มหยอดเตลุมะเปยยอกมาเนิพพานก็ยอกมาจินัตล่ะเออเมษาดิฐิก็ลุพุสุบดุโกบดุจิปกโกโกจิเออจิตะอองเนี่ยที่มาตุตามะยะจาบุทาไปจาบุทาดาโกสิทธามะยะเนี่ยโกไรอาทุอาทุโลอปัยเมียนทายเออสอนทาတော့เตย่าสอนနိုင်เนี่ยปกโกဖြစ်ရင်ငါတို့ဒီဘဝစိတ်ချจินัตล่ะ အလုံးသဘောပေါက်သလားကဲကောင်းပြီအဲ့တော့ဒီပညာ၃ပါးပြည့်စုံအောင်တတိထဝရိယာဆိုင်ပညာနဲ့ကြည့်ဘယ်သူကိုဘယ်သူကြည့်ခန္ဓာဘဏ္ဍပါမြဲသလားမမြဲဘူးလားဖြစ်ပြီးတော့ဖြစ်ပြီးပြတ်တာပါသစ္စာသိတဲ့ဉာဏ်ကသေတာကနောက်ခန္ဓာမလာတာကသစ္စာဘဏ္ဍချက်ကအေးကဲဆိုသစ္စာ၄ချက်တပြိုင်တည်းကိုင်မာသာလျှင် တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့စားတော့တတိမလျော့တော့ဇွဲလုံးလာလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခဲ့ဒီသာသနာနဲ့တွေ့ကြုံနှက်အောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့နားကြစို့